တရားနာဥကြတော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာတရားနာဥကြတော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာကျေးဇူးရှင်အဲကိုကြောင့်ဆရာတော်အရှင်သူမြတ်ဘုရားကြီးရန်ကုန်မြို့ကပ္ပိုင်းလိုင်ကုန်းနဲ့တတရားညာဖြစ်သည့်အထူးတရားတော်များကိုဆက်လက်၍1329ခုနှစ်တပူတွဲလာဇန်9ရက်နေ့ပောက်ကြနေညနေတိုင်းမဲ့ခန္ဓာသောဟောကြားပါသောကြောင့်အပေတကားပိတ်နိဗ္ဗာန်ကပို့စီခြင်းကအားလုံးဆက်လက်၍နာကြားတော်မူကြပါခင်ဗျာတရားပွဲတွေတရားပွဲဥပဇင်းလည်းဟောလာခဲ့ပါတရားပွဲတိုင်းတရားပွဲတိုင်းဟာဖြင့်သက္ကမတွေကများတက္ကရီကနည်းတယ်သက္ကမတွေကဒီမဲ့4500လောက်ရှိရင်တက္ကရီက150 200လောက်ပဲရှိတက္ကရီလည်းဘယ်သွားကုန်ကြမှမသိပါဘူးသက္ကမတွေကသရာစိတ်ရှိတက္ကရီကနည်းဒါကြောင့်မို့လို့လည်းပဲတက္ကဒကမတွေကသရာစိတ်ရှိလို့နတ်ပြေ6ထားကြည့်ပဲစိုးစံကြတက္ကတွေကဘယ်များရောက်တယ်လဲတော့မပြောတတ်ပါဘူး။ဘာကြောင့်လဲသရာမရှိဘူး။အဲဒီတော့ဒီတက္ကတွေဒကမကြီးတွေကလည်းနည်းနည်းပါးပါးလည်းပဲတက္ကကြီးတွေကိုပြောပြအောင်ပါပေါ့။အိမ်အောင်ဆုံးအိမ်အောင်မဆုံးနဲ့အိမ်အောင်စုံသွားအောင်တက္ကမကြီးတွေကတက္ကကြီးတွေဘယ်လိုပြောရမလဲအိမ်အောင်စုံဖြစ်သွားအောင်တက္ကမကြီးတွေကလည်းတက္ကအိမ်ကြတော့တက္ကကြီးကိုပြန်ပြောပေါ့အေးတို့များစွာဘုရားသာသနာတော်ကြီးနဲ့မြည်တဲ့အချိန်ခါသမထဝိပဿနာတရားကျင့်ကြအားထုတ်မှယုံနာဖြစ်ပြတဘာဝသစ္စာတွေကိုသိမှအမှန်မြင်အမှန်သိပါမှဓမ္မတို့ကောင်းတဲ့သုခတိလာကြရလိမ့်မယ်တက္ကမကြီးတွေကလည်းတက္ကကြီးတွေပြန်ပြောပေါ့အနော်မလို့ရှိရင်အိမ်အောင်မစုံပဲဖြစ်ကြအိမ်အောင်မစုံအိမ်အောင်စုံအိမ်အောင်စုံကတစ်မျိုးအိမ်အောင်မစုံကတစ်မျိုးအိမ်အောင်မစုံကဘယ်လိုပုံပုံမျိုးလဲတက္ကမကြီးတွေကတော့တရားဌာနတွေမှာတရားနှလုံးကျင့်ကြအားထုတ်လို့ဝိပဿနာတရားကိုကျင့်ကြအားထုတ်လို့ယုံနာဖြစ်ပြတဘာဝတွေကိုရှုမှတ်သိခြင်းသုံးသလို့လောဘကိလေသာဒေါသကိလေသာမောဟကိလေသာတွေသတ်တက္ကမကြီးတွေကတက္ကကြီးတွေကတော့မဟုတ်ဘူးတက္ကမကြီးကတော့တရားနဲ့ပြောတက္ကကြီးတွေကတော့မဟုတ်ဘူးဘာနဲ့ပြောနေလဲလောဘတိဒေါသတိမောဟတိဘိုင်းစကုတ်တိနဲ့ပြောတယ်ဘောလုံးဘွဲတိနဲ့ပြောတယ်လောကီအာယုန်တိနဲ့ဒါတိနဲ့ပဲပျော်မြူပြီးတော့နေကြအဲ့ဒီလိုပုံကိုမျိုးကြတော့ဓမ္မကြီးကတော့သမထဝိပဿနာတရားကျင့်ကြအာထုတ်တင်းဒါနဲ့ပျော်ပါပြီးတော့နေတယ်ဓဂါကြီးတွေကတော့လောကီအာယုန်တိနဲ့ပြောဘောလုံးဘွဲတိနဲ့ဘိုင်းစကုတ်တိနဲ့လောကီအာယုန်တိနဲ့ဓာရီနဲ့ပဲပျော်ပါပြီနေတော့အဲ့ဒီပုံကိုကျတော့အိမ်တော်မစုံဘူးလို့ခေါ်တယ်။ဘာကြောင့်အိမ်တော်မစုံလဲတဲ့။ဓကမကတော့နတ်သမီးဖြစ်မှာ။ဓကာကတော့ဖုံးကြတစ်စီ။အဲ့ဒါအိမ်တော်မစုံတဲ့ပုံကို။ဓကာကြီးကလည်းဓကာကြီးကလည်းပဲလို့လဲတဲ့။ဓကာကြီးကလည်းသမထဝိပဿနာတရားကျင့်ကြအာထုတ်။တင်းတင်။ဓကမကြီးကတော့ဘယ်လိုဖြစ်ပြန်သလဲတဲ့။တက္ကကြီးကကြောင်းသွားပြီးတော့တရားဌာနဒီမှာလောဘကိလေသာဒေါသကိလေသာမောဟကိလေသာကိလေသာတွေသတ်ကြတက္ကကြီးကတော့ကြောင်းသွားပြီးတော့ကိလေသာတွေသားပြီးတော့ဒါနဲ့ပဲသမထဝိပဿနာတရားနဲ့တင့်တယ်ပြီးတော့သူကဒီအာယုန်လေးနဲ့ပဲဒီမဲ့အာယုန်ပြုတ်ပြီးတော့တခါတည်းနေတယ်လောကကြီးဆက်ထုတ်တက္ကမကတော့မဟုတ်ပါဘူးဓမ္မတက္ကမကတော့ဘာနဲ့ပြောနေ။ဘယ်စကားကိုပွားမလဲ။အဲလောဘအာယုံဒေါသအာယုံအဲဒါတွေနဲ့ပဲပျော်မြူပြီးတော့သို့မှဒီနေ့လင်းဘယ်စကားကနှစ်ချိန်လောက်ကြည့်မယ်။လောကကြီးမှာအဲ့ဒါနဲ့ပဲလောကီအာယုံတွေနဲ့ပျော်ကြ။တက္ကမကြီးကလည်းအဲ့ဒီလိုပြောမယ်ဆိုလို့ရှိရင်အိမ်အောင်မစုံဘူး။ဘာကြောင့်အိမ်အောင်မစုံသလဲ။တက္ကမကြီးက
တော့ဘာဖြစ်မလဲတဲ့အဲ့ဒီလောကီအာယုန်လေးနဲ့နေမယ်ဆိုဘိုင်းစကုတ်တင်းနဲ့ပြောမယ်လောကီအာယုန်လေးနဲ့အဲလှခြင်းနဲ့ပါခြင်းနဲ့တခါတည်းလောကီအာယုန်လေးနဲ့အာယုန်နောက်ကိုလိုက်ပြီးခံစားမျက်စိအာယုန်ခံစားနာအာယုန်အသံနဲ့နားနဲ့ထိမှန်းလိုက်တဲ့အသံကိုအာယုန်ခံစားအနအာယုန်ခံစားရပါအာယုန်ခံစားအတွေ့အာယုန်ခံစားမနောအာယုန်ခံစားတကား6ပေါက်ကအာယုန်6ပါးဒလတ်တိုက်ခံစားတော့တာဒုက္ခအဝိဇ္ဇာတက္ကမကြီးကဒီလိုခံစားလိုက်တော့တက္ကမကြီးကဘာနဲ့ဒူလဲတဲ့ခန္ဓာ5ပါးယုံနာတရားပြတ်တော်မယ်ဆိုတော့ဘာဖြစ်မလဲတဲ့ဖုတ်ကြတဲ့ဖြစ်တက္ကမကြီးကဖုတ်ကြတဲ့ဖြစ်ဖြစ်တက္ကမကြီးကတော့ဘာဖြစ်မလဲတဲ့သူကလောဘကိလေသာဒေါသကိလေသာလောကီအာယုန်လေးနဲ့ညှင်းငွေပြီးတော့ဘုရားဟောထားတဲ့တရားအတိုင်းသတိပဋ္ဌာန်တရား၄ပါးနဲ့လိုက်ပြီးအတိအမြဲတမ်းထားဘုရားကဘယ်လိုဟောထားလဲသတိပဋ္ဌာန်တရားကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်ဓာတ်သတိပဋ္ဌာန်ဓမ္မသတိပဋ္ဌာန်ဒါကသတိပဋ္ဌာန်တရား၄ပါးဘုရားကလည်းလို့သတိပဋ္ဌာန်တရား၄ပါးနဲ့လွယ်လို့နိဗ္ဗာန်ရောက်ကြောင်းတရားမရှိတဲ့သတိပဋ္ဌာန်တရား၄ပါးနဲ့ဟောတာဒကာကြီးကတော့သတိပဋ္ဌာန်တရား၄ပါးအတိအမြဲတမ်းဒကာ၆ပေါက်ကအာယုံ၆ပါးဟုအသိအမြဲတမ်းထားပြီးတော့အသိကပြီးတော့လောဘကိလေသာဒေါသကိလေသာမောဟကိလေသာတွေဝေမာဆိုးလို့အမြဲတမ်းအသိနဲ့ကပ်ပြီးတော့ဖြစ်တာပြက်တာယုံနာတို့သဘာဝလက္ခဏာတွေရှုမှသင်ခြင်းသုံးစားတရားကြီးကအဲတရားကြီးခန္ဓာ၅ပါးယုံနာတရားပြတ်တော်မယ်ဆိုတော့တရားကြီးကတော့နတ်သားဓမ္မကြီးကတော့ဖုတ်ကြတစီအဲ့ဒီလိုအိမ်တော်ဆုံးအောင်လုပ်ကြပါလို့ဥပဇင်းကအသိပေးပါဘာကြောင့်လဲတဲ့အိမ်တော်မစုံပဲဖြစ်သွားမှာအတိတ်ကလာတော့ပါရမီပါလာတဲ့ပုဂ္ဂိုလ်ကပါရမီဖြစ်ပဲဆိုတော့မြတ်စွာဘုရားကိုတော်မြတ်ကြီးကြီးလေဘဝအတင်ချင်းအနန္တဘုရားဖြစ်တော်လဲဒီမှာပါရမီဖြစ်သွားဘာကြောင့်လဲအပေမအသင်ရခံပြီးဒကမကြီးတွေကလည်းပါရမီဖြစ်အဲ့ဒီတော့အခုလာရောက်တဲ့ဒကာဒကမတွေကလည်းအိမ်တော်စုံဖြစ်တဲ့ကြင်ပါတယ်ဥပဇင်းကအိမ်တော်စုံဒကမကြီးကလည်းဖုတ်ချက်တစီမဖြစ်အောင်တကားကြီးကလည်းဖုံးချက်တစီမဖြစ်အောင်တကားကြီးကလည်းနတ်သားတကမာကြီးကလည်းနတ်သမီးအဲ့တော့မမြင်ဘူးလားလို့တရားမင်းကြီးကဥမာကဆိုတဲ့တရားမင်းကြီးကသူ့တကမာတွေအတိတ်ကပါသွားတဲ့တကမာတွေကလူပြေကပါသွားတဲ့တကမာတွေအကုန်လုံးဟိုအပေါ်မှာရောက်ကြတယ်အဲ့ဒီတော့ဥပစင်းအသိပေးကျင်တာကလည်းအခုလာရောက်တဲ့တကာတကမာတွေဟာဖြင့်ကိုခေမောတဲ့နတ်ပြည်နတ်သားဖြစ်လို့ရှိရင်ဓမ္မကြီးတွေကလည်းနတ်ပြည်လိုက်ဖို့အသင်းလင်းကိုဖြစ်အောင်ဟာကိုကြိုးစားအားထုတ်ကြပါဒါအတိပေးတာအဲဒီတော့ဒီကနေ့ဘုမာမနောက်ပိတ်ဆုံးညတဲ့ဖြစ်ပါတယ်သေးသေးချာချာသဘောကိုနာကြပါဒါကတော့အခုတရားဟောတယ်ဆိုတာကတော့ပညာဟောမှာပရမတ်ပေါက်ပါဘူးပညာကတော့သင်စားပြီးတော့ပြောရပါတယ်ပညာတင်စားပြီးပြောမှသာလင်ပရမပေါက်နိုင်ပါလေအဲ့ဒီတော့မနေ့ကတုန်းကဇာတိတရားကြီးဟောသွားတယ်လက်ဦးညတုန်းကအသိမှန်ရဲ့အသိမှားရဲ့နှစ်ဌာနဟောသွားတယ်ခလည်းညမှာတော့ဇာတိတရားကြီးကိုအကြောင်းအကျိုးကိုဟောသွားပါတယ်ဒီညဖို့မှာတော့သေးသေးချာချာသဘောပေါက်အောင်ကိလေသာသဗ္ဗုံတွေကိုဟောပြပါမယ်ဘယ်လိုကိလေသာသာဥပဇင်းကိလေသာသတ်တာပြောတာနော်ဥပဇေခန္ဓာကိုယ်ကရှာထားတဲ့တရားကိုဥပဇေကအတိတ်ကာလတုန်းက20နဲ့တလဟာဖြင့်အယိုးကြီးကြီးအကြီးခန်းကလူသေးရင်သေးမသေးတရားရဘာမှမငဲ့ကွက်ဖဲနဲ့ဒီမဲ့ခန္ဓာကိုယ်ကြီးကိုမငဲ့ကွက်ဖဲနဲ့အယိုးကြီးကြီးအကြီးခန်းခန်းဆိုပြီးတော့ကျင့်ကြံအားထုတ်ခဲ့ပါတယ်အဲ့ဒီတော့ဥပဇင်းမြင်တဲ့အမြင်တွေအသည့်တွေဥပဇင်းဤပယ်သပုံတွေဓာရီကိုတရားကမ္မအမြတ်ဒီညအဖို့မှာတော့အသည့်တရားတွေဟောပြပါမယ်လို့အဲ့ဒီတော့အခုလာရောက်တဲ့တရားကမ္မတွေလေဥပဇင်းကဲဆိုလို့သိနိုင်အောင်လို့ဗုဒ္ဓဘာသာဘာသာလို့ပြောမှသိနိုင်ကြဗုဒ္ဓဘာသာဆိုတာဘာသာလို့ပြောတော့သိနိုင်မယ်လို့ဒါကြောင့်မလို့ဘာသာလိုပဲဥပဇင်းကလည်းစာမတတ်ပါဘူးအဲ့ဒီတော့အခုလာရောက်တဲ့ဒကာဒကမတွေဥပဇင်းကဓမ္မကတိကပုဂ္ဂိုလ်လည်းမဟုတ်ပါဘူးဗျာဓမ္မကတိကပုဂ္ဂိုလ်လည်းတော့အယူမမှားကြနဲ့
ဓမ္မဂတိကပုဂ္ဂိုလ်မဟုတ်ပါဘူးစာလည်းမတတ်ပါဘူးစာမတတ်တာကတော့တရားဓမ္မများဥပဒေဟာခဏခဏထည့်ပြောတယ်အဲစာမတတ်ပါဘူးလို့အဲ့ဒီတော့လောကီမှာလောကီရေးရမှာပညာတတ်တယ်ဟာဖြစ်ဥပဒေကပညာဆိုတာကခေါ်ခြင်းလို့ခေါ်အမှားကြီးတယ်အဲ့တော့သမုဒိသစ္စာကိုကဲပညာဆိုတာအမှန်ယူမလားအမှားယူမလားဆိုတာပညာဆိုတာခေါ်ခြင်းခေါ်တာကအဲဘာကြောင့်လဲတဲ့ခေါ်ခြင်းလို့ခေါ်ကြတာကိုကိုထင်တာကိုခေါ်တယ်ပညာဆိုတာအဲ့တော့ပညာတင်ပြီးမှသာဖြင့်ပရမပေါ့နိုင်ပါလေအဲ့တော့ပညာတတ်ကလေးများမှားသွားလို့ရှင်အခုလောကီလောကုတ်တရားနှစ်ဌာနရှိတဲ့သမုဒိသစ္စာပရမသစ္စာနှစ်နယ်ရှိနှစ်နယ်ရှိတော့ပရိယပရိပပရိဝေဒသာသနာ၃ရရှိတဲ့အ ਨੇ ကဥပဇင်ဟာပရိယကိုမကျွန့်ကျင်ခဲ့လို့ပညာတတ်မှားလို့ရှိရင်ဖြစ်အခုလာရောက်တဲ့ပရိယကျွန့်ကျင်တဲ့ပညာရှင်ပုဂ္ဂိုလ်ကြီးတွေပါပါလိမ့်မယ်ပညာရှင်ပုဂ္ဂိုလ်ကြီးတွေပါပါလိမ့်မယ်ဆိုတော့ဥပဇင်ပညာတတ်ကလေးများမှားလို့ရှိရင်ဖြစ်ဘွေးမီဝါနေလို့လို့ရှိလို့ရှိရင်လဲဖြည့်ပြီးတော့ပြီးပါပို့လို့ရှိလို့ရှိရင်လဲနှုတ်ပြီးပါလို့အဲ့တော့ဥပဇင်ကစာမမတတ်ဘူးစာမတတ်လို့တရားဓမ္မများဥပဇင်ဟာတောင်းမှပါတယ်စာပတ်စင်လေးရှိရင်မဖတ်တတ်တော့ဥပဇင်ကူမှာဥပဇင်တွေကိုစာလေးဖတ်လို့ရှိရင်ဖြင့်ပတ်စစ်ပါလာလို့ရှိရင်ညာတချမ်းပဲသတ်ထားဥပဇင်းနေဗျာတပည့်တော်ဒါဘာခေါ်လဲဘယ်လိုဖတ်ပါလိမ့်မလဲအဲ့ဒီလိုမေးလဲမေးရပါလေညာတချမ်းပဲသတ်ထားတာတောင်မှဥပဇင်းဟာမဖတ်တော့အဲ့ဒါစာတတ်တယ်လို့တော့ဟောနေတယ်လို့ဓမ္မဂတိကလို့တော့မထင်ကြပါနဲ့တရားဓမ္မများခန္ဓာကရှာထားတဲ့တရားတော့အတိတရားတွေလို့တော့ဥပဇင်းခန္ဓာကတွေ့တယ်တရားတွေကိုတော့တရားဓမ္မများဒီညအဖို့မှာအတိဆုံးအောင်တရားဓမ္မများဟောပြခဲ့တာဒါသဘောပေါက်အောင်ပြောတာနော်။ဘာကြောင့်လဲတဲ့အတိတရားကိုအတိတရားရဲ့အရှိတရားရဲ့အဲ့တော့ပြီးရမှာကဘာလဲတဲ့ခန္ဓာကိုယ်မှာရှာလိုက်ပြီဆိုလို့ရှိရင်တွေ့ကြပါလိမ့်မယ်ခန္ဓာကိုယ်ရှာမှသာတဲ့ရကြပါလိမ့်မယ်ခန္ဓာကိုယ်မရှာဘဲနဲ့ကတော့ရမှာမဟုတ်ပါဘူးအဲ့ဒီတော့အခုဟောနေတာကအသိဟောပါတယ်အရှိရဖို့ကအရေးကြီးပါတယ်အသိဆိုတာကဘာလဲတဲ့အခုပြောရမယ့်ဥစ္စာကိုတရားဓမ္မများအသိတရားကြီးပြောအရှိတရားကခန္ဓာမှာရှိပါတယ်အဲ့ဒီတော့အသိတရားရဲ့အရှိတရားရဲ့ခန္ဓာကိုယ်အရှိတရားကိုရထားဖို့အရေးကြီးပါတယ်ရထားဖို့အရေးကြီးသိတာကတော့လူတိုင်းလူတိုင်းပဲသိကြပါလိမ့်မယ်အဲ့တော့အသိတရားရဲ့အရှိတရားရဲ့ရှိထားရင်တော့ကောင်းတာပေါ့လေအဲအသိတရားကတော့လူတိုင်းလဲလူတိုင်းလဲယုံနံသဘာဝတွေကိုအကုန်လုံးသိကြတယ်ပညာပရမတ်လည်းသိကြမသိကြဘူးလားသိကြတာအဲ့ဒီတော့ရှိထားတဲ့သဘာဝကိုသိဖို့ကြေးတယ်ပရမတ်ထသဘာဝကိုရှိထားဖို့အရေးကြီးပါတယ်လို့ဒါကြောင့်မလို့သဘောကိုပြောပြတာဘာလို့ပညာပြောမှပရမတ်ပေါ့နာမယ်အဲ့ဒီတော့ဘုနာတို့ကတရားတောင်းတဲ့ပုဂ္ဂိုလ်ကလည်းဘုရားတဲ့ဘုရားတပည့်တော်တို့အမြင်နဲ့မှားခဲ့ပါတယ်ဘုရားကြီးမင်းနိုင်ယောဂီကတရားတောင်းလိုက်တယ်တပည့်တော်တို့အတိတ်ကလာတော့ကအမြင်မှားခဲ့ပါတယ်ဗျာအမြင်မှားခဲ့ပါတယ်တဲ့ဇပရမတရားတွေကိုဇသဘောတွေကိုမသိခဲ့ဘူးတဲ့ရုပ်သဘောတွေကိုလည်းမသိခဲ့ဘူးတဲ့ဓာတ်တွေမသိခဲ့ဘူးတဲ့ဘယ်လိုသိလာခဲ့လဲတဲ့အတိတ်ကလာတော့ကတဏ္ဍာငါတိလာခဲ့ပါတယ်ဘယ်လိုငါတွေတိလာခဲ့ကြလဲခုနတရားတောင်းတဲ့ပုဂ္ဂိုလ်ကတောင်းလိုက်တယ်တပည့်တော်တို့အတိတ်ကလာတုန်းကသိထားတဲ့အသိတွေကခန္ဓာ၅ပါးလည်းမမြင်ခဲ့ဘူးတဲ့ဓာတ်တရားလည်းမသိဘူးတဲ့ပရမတ်တရားလည်းမသိခဲ့ဘူးတဲ့မသိခဲ့တော့ခန္ဓာကိုယ်ကြီးကိုစွဲကြတယ်အမြင်မှအယူမှားခဲ့ပါတယ်တဲ့ဘာတွေကိုအမြင်မှအယူမှားခဲ့တယ်ခန္ဓာ၅ပါးကိုမမြင်ခဲ့ဘူးတဲ့မမြင်ခဲ့တော့ဘယ်လိုလဲတဲ့ခန္ဓာ၅ပါးကိုစွဲကြပါလိမ့်တဲ့ဘယ်လိုစွဲသလဲတဲ့ခန္ဓာ၅ပါးကိုရူပခန္ဓာလည်းငါဝေဒနာလည်းငါသင်ညာလည်းငါသင်္ခါရလည်းငါဝိညာဏလည်းငါစွဲလာခဲ့ကြပါလိမ့်တဲ့ဓာတ်သဘောတွေလည်းမသိဘူးရုပ်သဘောတွေလည်းမသိဘူး
နန္တဤသဘောရုတ်တတ်ဤသဘောသဘာဝလက္ခဏာသာမြင်ညလက္ခဏာသာမြင်ညသဘောတည်းမသိခဲ့ပါဘူးတဲ့ခုနတော့တရားတောင်းတဲ့ပုဂ္ဂိုလ်အဲအခုတော့ဒကာဒကမများအရေးကြီးဆုံးအချက်ကတဲ့လောကီလောကုတ်တရားနှစ်ဌာနရှိတယ်လောကီနဲ့လောကုတ်တရားဆက်ဆက်ပြောမှသိအဲ့တော့ပညာ ਪਰ မနှစ်ခုဆက်ဆက်နေပါတယ်လို့ပညာပြောမှ ਪਰ မပေါက်ပါတယ်လို့အဲ့တော့လောကီမှလည်းရှိတယ်ဒီလောကုတ်တရားမှလည်းလောကီလောကုတ်တရားနှစ်ဌာနရှိတဲ့အခါလုံမှလည်းရကြမယ်လို့လောကီမှလည်းလုံကြတယ်မဟုတ်လားအလုတ်တွေပိုက်ဆံလို့ချင်းလို့ရှိရင်အလုတ်လုံကြမှသာလည်းပိုက်ဆံရကြဈေးရောင်းရင်ပိုက်ဆံရကြအလုတ်လုံမှသာလည်းပိုက်ဆံရမယ်အလုတ်မလုတ်ခဲနဲ့ကတော့ဘယ်တော့မှပိုက်ဆံမရဘူးအဲ့တော့လောကုတ်တရားနဲ့မှလည်းအလုတ်လုံမှာပဲရကြမှာပါပဲလို့အလုတ်မလုတ်ဖဲနဲ့တော့သိရင်ပြီးရောလို့တော့ဒီလိုမယူဆကြပါနဲ့လို့ခန္ဓာကိုယ်အလုတ်လုတ်ပြီးတော့ကြိတ်လိုက်လို့ရှိရင်လောကီမှာဈေးရောက်လို့ပိုက်ဆံရတယ်လို့ခန္ဓာကိုယ်မှာလည်းတရားနှောင်းပညာအားထုတ်လိုက်အားထုတ်လိုက်လို့ခန္ဓာကိုယ်မြင်လာလို့သိလာလို့ရှိလို့ရှိရင်ဖြင့်အလုတ်လုတ်လိုက်လို့ရှိလို့ရှိရင်ဖြင့်လောကီမှာပိုက်ဆံရတယ်လို့ခန္ဓာကိုယ်ပေါ်မှာဓပ္ပရမသစ္စာ၄ပါးကိုမြင်လာပါလိမ့်မယ်မလုတ်ဖဲနဲ့ကတော့အသိလေးနဲ့တော့မနေကြပါနဲ့အသိလေးနဲ့နေပြီဆိုလို့ရှိရင်ရေစုံမျောကြပါလိမ့်မယ်။ဘာကြောင့်လဲတဲ့အသိတရားရဲ့အရှိတရားရဲ့ဟုတ်အသိတရားကသိယုံပဲရှိအရှိတရားကတော့ခန္ဓာရှာလိုက်လို့ရှိရင်အရှိတရားကိုရကြပါလိမ့်မယ်ကိုယ်ခန္ဓာကိုယ်ကရထားတဲ့တရားရှိနေပါလိမ့်မယ်တကယ်သဘာဝကိုသိနေပါလိမ့်မယ်အဲ့ဒီတော့ဒကာဒကာမများအခုအသိပေးတာကသာသနာကြီးနဲ့မှီတဲ့အချိန်ခါမှာပညာအထုတ်တဲ့ယောဂီပုဂ္ဂိုလ်မှန်သမျှကတော့ရကြပါလိမ့်မယ်ဘယ်လိုရကြမလဲတထိုင်နဲ့လည်းဒီမဲ့သုလသောတာပန်လည်းဖြစ်နိုင်တယ်တထိုင်နဲ့လည်းမစ္စိမသောတာပန်ဖြစ်နိုင်တယ်ပညာပြောတာနော်သုလသောတာပန်ဆိုတာရှိတာမဟုတ်ဘူးမစ္စိမသောတာပန်ဆိုတာရှိတာမဟုတ်ဘူးမဟာသောတာပန်ဆိုတာရှိတာမဟုတ်ဘူးတချို့ပြောနေပြောတာရှိတယ်မစ္စိမသောတာပန်ခေါ်တာဗမာလူပြောတာပြုတ်ဘာကြောင့်ဗမာလူပြောတာလဲတဲ့မဟာသောတာပန်ရှားနဲ့သုလသောတာပန်ရှားစိတ်ကလေးကိုပြောမလို့စိတ်ကလေးအပြောင်းအလဲလေးရောက်သွားတဲ့စိတ်ကလေးတွေပြောမလို့အဲ့ဒီစိတ်ကလေးကိုရောက်သွားတဲ့ခလဲကိုရောက်သွားလို့မက်စီမှာအလေလန်းချောင်းကိုပြောတာဟိုသဘောတဲ့စာရီဘာရီလဲတော့ပါမှာမဟုတ်ဘူးအဲ့တော့ဥပဇင်သိတဲ့စိတ်ကလေးတွေကိုပြောခြင်းလို့ပါဗျာအဲပညာကတော့ပညာပြောရမှာပဲလို့ပရမသဘောပေါက်အောင်နာကြပါလို့ဒကာဒကမများယောဂီပုဂ္ဂိုလ်တွေဟာဖြင့်အသိဉာဏ်ကိုဖွင့်ပေးတာပါအဲ့တော့တရားဆိုတာတထိုင်နဲ့နဲ့ရပါလိမ့်မယ်ဘာကြောင့်လဲသရာအရေးကြီးတယ်ဘုရားကသရာရယ်တဲ့ဝရိယရယ်တဲ့တတိရယ်တဲ့သမာဓိရယ်ပညာရယ်ဘုံ၅ပါးလက်ခံထားမယ်ဘုံ၅ပါးလက်ခံထားရုပ်ဘုံ၅ပါးရပြီဆိုရင်ဘုရားဖြစ်ပါလေဘုံ၅ပါးမှမရှိလို့ရှိရင်ဖြင့်ဘယ်တော့မှမဘုရားမဖြစ်ပါဘူးဘာကြောင့်လဲတဲ့ဘုံ၅ပါးရှိထားတာဟုတ်အဲ့ဒီတော့အခုလာရောက်တဲ့တရားဓမ္မတွေလည်းပဲတရားဆိုတဲ့ဥစ္စာအရေးကြီးဆုံးအချက်ကနိဗ္ဗာန်လမ်းပြအရေးကြီးပါလေဘုရားကလည်းဆရာကောင်းတယ်ဆရာအရေးကြီးပါလေဆရာကလည်းမှန်ပါမဆရာကလည်းသူမြတ်စွာဘုရားကိုတော်မြတ်ကြီးကအယုချီချီအရေးခန့်ကသူကျင့်သွားတာဟုတ်ဘုရားလည်းဖြစ်ပြီးဟောသူကပြလိုက်တော့ဟောသောတာပန်လည်းတည်မကြဘူးဗျသရဂံလည်းတည်မကြဘူးအနာဂံလည်းတည်မကြဘူးအရဟတမေအရဟတဘုကလည်းအကုန်လုံးရသွားကြအဲ့ဒီလိုဘုရားရှင်ကိုတော်မြတ်ကြီးကပြလိုက်တော့အကုန်လုံးပဲနိဗ္ဗာန်ကိုအကုန်ကူးကြပါလေအဲ့တော့ဘုရားကဘယ်လိုပြောထားလဲအရေးကြီးဆုံးအချက်ကဆရာပါပဲလို့ဆရာကောင်းအရေးကြီးပါလေဆရာမှန်နဲ့တွေ့လို့ရှိရင်သံဃာကိုကာပြတ်နိုင်ပါလေဆရာမှားနဲ့တွေ့လိုက်လို့ရှိရင်သံဃာနုံနဲ့ကြပါလိမ့်မယ်လို့အသိပေးတာပါဒကာဒကမများအဲ့ဒီတော့အရေးကြီးဆုံးအချက်ကအခုလာရောက်တဲ့ဒကာဒကမတွေတထိုင်နဲ့လည်းဒီမဲ့သုလသောတာပန်ဖြစ်နိုင်ဘာကြောင့်ဖြစ်နိုင်တယ်လဲလို့ဒကာဒကမများနောက်ကြတော့မှအသိတွေပေါ်ပြီတထိုင်နဲ့လည်းသုလသောတာပန်မစ္စိမသောတာပန်မဟာသောတာပန်ကြီးတွေဖြစ်နိုင်ပါလေဘာကြောင့်လဲတဲ့ဓာတ်တပါးကိုအစအလေအဆုံးကိုသိလိုက်ဖို့အရေးကြီးဘယ်ဓာတ်လဲတဲ့ဘုရားရှင်ကိုရောမြတ်ကြီးကဓာတ်ကြီးလေးပါးကိုမဟာဘုတ်ဓာတ်ကြီးလေးပါးဟောထားပထဝီဓာတ်တဲ့အာဘောဓာတ်တဲ့တေဇောဓာဝါယောဓာတ်တဲ့ဓာတ်ကြီးလေးပါးရှိပထဝီဣလက္ခဏာသဘောအာဘောဣလက္ခဏာသဘောတေဇောဣလက္ခဏာသဘောဝါယောဣလက္ခဏာသဘောသဘောတရားတွေနော်ပထဝီလက္ခဏာသဘောကစားတဲ့နေရာတော့သူများရွတ်တံဖတ်တံကြားတဲ့ခဲမာပထဝီနုညာပထဝီတဲ့မာပထဝီလေးပထဝီတဲ့အဲ့ဒီလိုဆိုတယ်အာဘောကတော့ဖွဲစီအာဘောယောစီအာဘောတဲ့အဲ့ဒီလိုဆိုတယ်ဒါတဲ့ပူအီတီဇော်တဲ့ထောက်ခံဝါယောလှုပ်ရှားဝါယောတွန့်ကံဝါယောတဲ့အဲ့ဒီလိုဇာတဲ့ကဆို
ခန္ဓာကိုယ်သတိပဋ္ဌာန်တရား၄ပါးနဲ့လိုက်လိုက်ပြီလိုက်လိုက်တဲ့အချိန်ခါကျတော့ပထဝီဤသဘောကိုသိလာလိမ့်မယ်ဘယ်လိုသိလာမလဲတင်းသဘောလည်းသိလိမ့်မယ်တောင့်လာတဲ့သဘောတွေလည်းသိလိမ့်မယ်ထုံလာတဲ့သဘောတွေလည်းသိလိမ့်မယ်ကျင်လာတဲ့သဘောတွေလည်းသိလိမ့်မယ်အောင့်လာတဲ့သဘောတွေလည်းသိလိမ့်မယ်ကြိုက်လာတဲ့သဘောတွေလည်းသိလိမ့်မယ်စားတဲ့ကတော့ကြိုက်တယ်လို့မပေါ်အောင်ကျင်တယ်လို့မပေါ်အောင်ထုံတယ်လို့မပေါ်ဘူးနုညပထဝီတဲ့မာပထဝီတဲ့တင်းပထဝီတဲ့လေးပထဝီလို့အဲ့ဒီလိုပါလေခန္ဓာရှာလိုက်ရင်ဟောသဘောတွေပေါက်ပါလေဗျခန္ဓာရှာလိုက်တော့ကဲသဘောချင်းကတော့အတူတူပဲမာပထဝီတင်းပထဝီလေးပထဝီတဲ့မြေဓာတ်ဤသဘောတရားပထဝီအဲ့ဒီလိုခန္ဓာရှာလိုက်တော့သဘောတွေပေါက်လာတယ်ခဲမာပထဝီနုညပထဝီမာပထဝီလေးပထဝီအဲ့ဒီလိုဆိုတော့ခန္ဓာကရှာလိုက်တဲ့ဝိပဿနာယောဂီပုဂ္ဂိုလ်ဟာဖြစ်ခန္ဓာကိုဓာတ်ဘာကိုအစအလေအဆုံးကိုသိလိုက်ပြီတဲ့တင်းတဲ့သဘောကိုလည်းသိလိုက်တယ်တောင့်တဲ့သဘောကိုလည်းသိလိုက်တယ်ကျင်းတဲ့သဘောကိုလည်းသိလိုက်တယ်ထုံတဲ့သဘောကိုလည်းသိလိုက်တယ်အောင့်လာတဲ့သဘောကိုလည်းသိလိုက်တယ်ကြိုက်လာတဲ့သဘောကိုလည်းသိလိုက်တယ်စားတဲ့မှာကြိုက်လာတာလည်းမပါဘူးထုံလာတာလည်းမပါဘူးကျင်းလာတာလည်းမပါဘူးအောင့်လာတာလည်းမပါဘူးခန္ဓာမှာတွေ့နေပြီသဘောကိုတွေ့အဲ့ဒီပထဝီဓာတ်တစ်ပါးကိုဒဂါရကမများတင်းသဘောကိုလည်းသိလိုက်အစအလေအဆုံးကိုသိလိုက်ရမယ်တောင်လာတဲ့သဘောကိုလည်းအစအလဲအဆုံးကိုသိလိုက်ရမယ်။ထုံလာတဲ့ရုပ်ကိုလည်းအစအလဲအဆုံးကိုသိလိုက်ရမယ်။ကျင်းလာတာလည်းအစအလဲအဆုံးကိုသိလိုက်ရမယ်။သဘောလေးကိုသိရမှာနော်။တင်းသဘော၊တောင်းသဘော၊ထုံသဘော၊အောင်လာတဲ့သဘော၊ကျင်းလာတဲ့သဘော၊ကြိုက်လာတဲ့သဘော။အဲ့ဒီသဘောကိုသိရမှာ။အဲ့ဒီပထဝီဓာတ်ဤလက္ခဏာသဘောတင်းတာလည်းတင်းတာပေါ်လာတော့တင်းတာအစရဲ့အလဲရဲ့အဆုံးရဲ့အစနဲ့အလဲနဲ့အဆုံးလေးအတိအလေးဆုံးဆုံးသွားတဲ့သဘောလေးကိုသိရမှာ။ပထဝီဓာတ်တမဟာဖြင့်တင်းနာကပေါ်တင်းတယ်လို့ခံစားတတ်တဲ့နာတင်းနာလည်းပေါ်ပြီးတော့တင်းနာကပြတ်သွားတော့တင်းတယ်လို့ခံစားတတ်တဲ့နာမရှိတော့ဘူးဟောဖောက်ပြန်တဲ့ယုတ်ပဲခံစားတတ်တဲ့နာရဲ့တထတိပြစ်ပြီးတထတိချုပ်သွားဖောက်ပြန်တဲ့ယုတ်ခံစားတတ်တဲ့နာချုပ်သွားပြီတင်းနာကပေါ်ပြီးတင်းနာကပြတ်သွားတောင်းနာကပေါ်လာပြန်ပြီတောင်းနာပေါ်လာတော့တောင်းတယ်လို့သိတဲ့နာဟောပြစ်ဆုံးပါပေါ်လာပြန်တောက်နာလေးသိပြီးတော့တောက်နေလို့လည်းမသတ်မှတော့ဘူးတောက်နေသဘောလေးကိုခံစားစေတတ်တဲ့သဘောလေးကိုအစအလေအဆုံးကိုလိုက်လိုက်တဲ့ဆုံးသွားပြန်ပြီအဲ့ဒီပထဝီဓာတ်တစ်ပါးကိုအစအလေအဆုံးကိုလိုက်လိုက်ပြီတဲ့ဆုံးသွားဆုံးသွားပြီဆိုလို့ရှိရင်ပထဝီဓာတ်တစ်ပါးကုန်စင်သွားပြီတဲ့တင်းနာကပေါ်တင်းနာပြတ်ထားလဲသိလိုက်တယ်တောင်းနာပေါ်လာတော့တောင်းနာပြတ်သွားတာလဲသိလိုက်တယ်တင်းနာပေါ်တင်းနာပြတ်သွားတာလဲသိလိုက်တယ်ထုံနာပေါ်လာတော့ထုံနာပြက်သွားတာလည်းသိလိုက်တယ်ကျင်နာပေါ်ကျင်နာပြက်သွားတာလည်းသိလိုက်တယ်အောက်နာပေါ်အောက်နာပြက်သွားတာလည်းသိလိုက်တယ်ကြိုက်ထားပေါ်တော့ကြိုက်ထားပြက်သွားတာလည်းသိလိုက်တယ်အဲ့ဒီလိုပထဝီဓာတ်တစ်ပါးကိုဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဒီလိုအစအလေအဆုံးသိလိုက်ပြီဆိုလို့ရှင်ဟောဓာတ်တစ်ပါးကုန်ဆုံးသွားတယ်အဲ့ဒီလိုဓာတ်တစ်ပါးကုန်ဆုံးတထိုင်နေနဲ့အဲ့ဒါဆိုလာတော့တာပါဖြစ်သွားတာဘာကြောင့်လဲတဲ့ဓာတ်ကြီးလေးပါရှိတဲ့နက်ကပထဝီဓာတ်တစ်ပါးကုန်ဆုံးသွားတယ်ခန္ဓာကိုသုံးစားလိုက်တော့အစအလေအဆုံးကိုတိုက်လိုက်တော့ဆုံးသွားဆုံးသွားတော့အဲ့ဒီပုဂ္ဂိုလ်ကဘာနဲ့တူလဲတဲ့ဓာတ်တော်ကုံဆုံးသွားပြီဓာတ်တော်ကုံဆုံးသွားတော့ရောတဲ့ဓာတ်ကြီးလေးပါရှိတဲ့အ낵ကနောက်ကအာဘောလည်းပါတယ်တေဇောလည်းပါတယ်ဝါရောလည်းပါတယ်ဘာကြောင့်လဲတဲ့တင်းတဲ့အထက်မှာကြက်ထားလည်းပါတယ်ပူဓာလေးလည်းပါတယ်တွန်းဓာလေးကန်ဓာလေးလှုပ်ဓာလေးလည်းပါတယ်ဗျအဲ့ဒီပထဝီဓာတ်တော်ကတင်းတာဥဆောင်လာလို့ပထူရဲလို့ပြောရနောက်ကအာဘောလည်းပါတယ်တေဇောလည်းပါတယ်ဝါရောလည်းပါတယ်အဲ့ဒီဓာတ်တော်ကိုအစအလေအဆုံးကိုသိလိုက်ပြီတဲ့တင်းတဲ့သဘောလည်းသိလိုက်တယ်တောင်းတဲ့သဘောလည်းသိလိုက်တယ်အစအဆုံးထုံတဲ့သဘောလည်းသိလိုက်တယ်ကျင်းတဲ့သဘောလည်းသိလိုက်တယ်အောင့်လာတဲ့သဘောလည်းသိလိုက်တယ်ကြိုက်လာတဲ့သဘောလည်းသိလိုက်တယ်အဲ့ဒီဓာတ်တော်ကအကုန်ဆုံးပါဩငါခန္ဓာပြတ်တော်မယ်ဆိုရင်ငါသေတော်မယ်ဆိုရင်ဒီရုပ်နဲ့ဒီနာဒီလိုပဲဖြစ်ပြီးဒီလိုပဲပြည့်ရမှာပါလားလို့အဲ့ဒီလိုသိလိုက်ရဩပထဝီဓာတ်တော်ဆုံးသွားအဲ့ဒီလိုပထဝီဓာတ်တော်ဆုံးသွားတဲ့ပုဂ္ဂိုလ်အချင်းဩငါခဏသေးကြည့်ပြီးပါပြီလားသေးပြီခဏယုံနာနှပတထာတိဖြစ်ပြီတထာတိချုပ်သွားပြီဓာတဘာကုံဆုံးသွားပြီဓာတဘာကုံဆုံးသွားတော့ဘယ်လိုသိလိုက်တလဲတဲ့အဲ့ဒီပုဂ္ဂိုလ်ကဩငါသေတော့မယ်ဆိုလို့ရှိရင်ဒီယုံနဲ့ဒီနံဒီလိုပဲဖြစ်လာမှာပါလားဒီလိုပဲဖြစ်လာရင်ငါဒီလိုပဲအသိကရမှာပါလားငါဒါနအာကုလို့လည်းမရသီလအာကုလို့လည်းမရဘာကုငါအာကုရမှာလဲဖခင်ကအတိတ်နဲ့အနာကပြစ်စုံပံကာလသုံးပါဟောထားတဲ့အ낵ကငါအတိတ်ကိုအာကုလို့လည်းမရဘူး
အတိတ်ဆိုတာပြက်သွားတဲ့ယုံနောက်ထပ်အတိတ်ဘာမှဖြစ်မရောက်သေးသောအနာဂတ်စိတ်ဆိုတာလည်းမမျောခွန်းနဲ့တည်းမရှိသေးဘူးတည်းမရောက်သေးဘူးတည်းအာယုံမပြုတ်နဲ့တည်းမရှိပညာချင်းအတိတ်ကိုလည်းမတွင်းနဲ့တည်းပြက်သွားတဲ့ယုံနောက်ထပ်အတိတ်တဖန်ဇာတိမဖြစ်ဩဒါနကိုလည်းငါအာကိုလို့မရကုသိုလ်ကိုလည်းလှမ်းပြီးတော့ငါအာယုံပြုတ်လို့လည်းမရမရှိပညာချင်းပါလားရှိတဲ့သဘောကပါလေဖောက်ပြတဲ့သဘောခံစားတတ်တဲ့သဘောနာယုတ်တာရှိပါလားငါသိရင်ဘယ်လိုအားကိုးရမလဲစိတ်ကလေးဘယ်လိုထားသိရမလဲဩယုံနာဖြစ်လာပြီဆိုရင်ငါဒီလိုပဲအသိကပြီးတော့ဒီလိုပဲယုံနာနှစ်ပါးတထတိဖြစ်ပြီးတထတိငါချုပ်ရတော့မှာပါလားလို့ပြစ်တော့ပါအားကိုးလိုက်အဲ့ဒီပုဂ္ဂိုလ်ကဒီမဲ့သတိမြဲသွားပြီအဲ့ဒီပုဂ္ဂိုလ်ကပါလေတဲ့သုလာသောတာပန်ဖြစ်သွားပြီဧကရိဇသုလာသောတာပန်နဲ့သတ္တခတ်တော်သုလာသောတာပန်မဟုတ်ဘူးတရဘာကိုကုန်စီအောင်သိလိုက်တာဒါတဘာကိုဘယ်လိုကုံစီအောင်သိလိုက်အနိစ္စသဘောလည်းသိလိုက်တယ်ဒုက္ခသဘောလည်းသိလိုက်တယ်အနတ္တသဘောလည်းသိလိုက်တယ်အဲ့ဒါကုံစီအောင်သိလိုက်တဲ့ဧကရိဇမဟာသောတာပန်တော့မဟုတ်သေးဘူးသုလသောတာပန်ပဲရှိသေးတယ်ဒါတဘာကုံစီအောင်သိလိုက်တယ်အဲ့ဒီပုဂ္ဂိုလ်ဟာဘာလဲတဲ့ဒါတဘာကုံစီပြီးအပယ်လွတ်သွားတယ်ဘာကြောင့်သေဂာနိဆဲဆဲသူကပြစ္ဆုတ်ပန်ဒါပဲအာကုတော့အဲ့ဒါကြောင့်မလို့တထိုင်နေနဲ့လဲတက္ကမများသဘာရှိနေတထိုင်နေနဲ့အပယ်လွတ်တယ်လို့ပြောတာဘာကြောင့်လဲရုပ်ဝေဒနာအစလည်းအဆုံးကိုအတိလေးဆုံးတဲ့နေရာလေးရောက်သွားပြီဘုရားကဟောထားတဲ့ဥပတ္တိတဲ့ဘယ်နဲ့အဲ့ဒီလိုဟောတာအစွန်မြောင်ကြည့်တယ်ယုတ်ဝေဒနာအစအလေအဆုံးကိုရောက်သွားတော့အစွန်မြန်သွားပြီ။အော်ဒုက္ခနဲ့ဒုက္ခဒါပါလား။ဒီလိုသိသွား။ကာယသတိပဋ္ဌာန်ကနေပြီးဝေဒနာသတိပဋ္ဌာန်စိတ်ပြောင်းသွားတယ်။ဝေဒနာသတိပဋ္ဌာန်ကဝေဒနာတွေဓာတ်ကြီးလေးပါကုံဆုံးသွားတော့စိတ်ဓာတ်သတိပဋ္ဌာန်ရောက်သွားတယ်။စိတ်ဓာတ်သတိပဋ္ဌာန်တစ်ချိန်တစ်ခါရောက်ဘူးတဲ့ပုံကိုဘယ်တော့မှအပေလေးပါမသိတော့ဘူး။ပရမတ္တစ္စာဖြစ်သွားတယ်။ဒီလိုမှမရောက်ဘူးတဲ့ပုံကိုဟာဖြင့်ဘယ်သေးကနည်းသေးသေးငါတက်မှာကြီးပေါ့။ယုတ်ဝေဒနာအစအလေအဆုံးအတိမှထုံးတာမှ तू မသိမှမသိပဲ။နံလေးကအပြင်းမဲ့ထွက်မှာပေါ့။ပေဂာနိဆဲဆဲကျတော့အာကိုးစရာမရှိဘူး။အာကိုးစရာမရှိတော့အာကိုးမိအာကိုးရပါလေအာကိုးတဲ့ငါတို့လှူထားတာပဲဘယ်သွားမလဲလို့ဒီလိုဒါနကိုအာကိုးတဲ့။ဖယားကတော့ဟောထားတဲ့အတိတ်ကိုမတွေးနဲ့တဲ့။လှူထားတဲ့စေရနာဒီကံပဲ။ကံတော့ပေါ်မှာပဲ။ဒါနကတော့ရမှာပဲ။အဲ့ဒီပုရုဇဉ်များဟာဘာအာကိုးလဲတို့လှူထားတာဘယ်သွားမလဲလို့ဒီလိုယူဆ။တို့ကုသိုလ်တွေပေါ့ဒီလိုယူဆ။လှူလိုက်တဲ့စေရနာကံကတော့ရတော့မှာပဲ။အဲ့ဒီတော့တရားဓမ္မများဒီကံတွေကတော့ရကြမှာပဲလို့အဲ့ဒီတော့နောက်ထပ်ဒါနကိုတို့လှူထားတာပဲလို့ပြန်ပြီးတော့တွေးလိုက်လို့ရှင်အတိတ်ကိုတွေးတယ်လို့ခေါ်တာအတိတ်စိတ်တို့လှူထားတဲ့ဒါနကုသိုလ်တွေရမှာပဲလို့ကုသိုလ်ကိုအာယုံလှမ်းပြုတ်လိုက်တဲ့ဥစ္စာမရောက်သေးဘူးကံမပေါ်သေးဘူးကံမပေါ်သေးတဲ့ဟာကိုအာယုံလှမ်းပြုတ်လိုက်တာအနာကပြိဿုပ်ပံကိုတော့မသိတော့ဘူးမသိတော့အဲ့ဒီမှာအတိတ်နဲ့အနာကအာကိုတတုံလောက်ပြီးအပယ်ဆင်းသွားတယ်ဒါကြောင့်ပုထုဇဉ်များဟာအပယ်လေးပါလွတ်နိုင်ဖို့ဟာအမတန်ခဲရမှာလေလို့ပြောတယ်ဘာကြောင့်လဲတဲ့ပြစ္ဆုတ်ပါနာရုပ်ကိုမသိဘူးအဲ့ဒီတော့အခုလာရောက်တဲ့တရားကောင်မတွေတထိုင်နေတဲ့ဟာအပယ်လွတ်အောင်ကြိုးစားပြီးတိုက်ကြပါလို့ဒါတဘာကုံစင်အောင်သိလိုက်ပြီဆိုလို့ရှိရင်ငါသိရင်ဟဲ့သပိတ်မှတော့ကြနေလို့သာသမီးကြီးမှားထားခဲ့နိုင်ပါလေသဘောပေါက်အောင်ပြောတာပါအဲ့ဒါဒါတဘာကိုကုံစင်အောင်သိတဲ့သဘောကိုပြောပြတာအပယ်လွတ်ပုံကိုပြောပြအဲ့ဒီတော့ဒါတဘာကိုသိတဲ့စိတ်တော်ပထဝီဓာတ်ကိုကုံစင်အောင်သိလိုက်တင်းသဘောလည်းကုံစင်အောင်သိလိုက်တယ်တောင်းသဘောလည်းကုံစင်အောင်သိလိုက်တယ်ထုံသဘောလဲကုန်စီအောင်ပြိလိုက်တယ်တင်သဘောတောင်းသဘောထုံသဘောကျင်သဘောအောင်းသဘောကိုင်သဘောအဲ့ဒီပထဝီဓာတ်တစ်ပါးကိုကုန်စီအောင်ပြိလိုက်တဲ့စိတ်ကလေးအစရဲ့အလဲရဲ့အဆုံးရဲ့ပြိလိုက်တဲ့စိတ်ကလေးအဲ့ဒီစိတ်ပြောတာဟဲ့ကုန်စီအောင်ပြိလိုက်ပြီသူကလည်းပြစ်စုတ်ပါအားကိုးလိုက်ပြီအဲတရင်ကယုံနာချုပ်ကုန်ပြီချုပ်ကုန်တော့တရင်ကမဲ့လည်းရသွားပြီယုတ်ဝေဒနာအစအလဲအဆုံးနဲ့ပြိလိုက်ပြီဥပဖြီးဖင်ဆိုတာဘင်းဆုံးကိုလည်းမြင်လိုက်ပြီဒုက္ခနဲ့ဒုက္ခကိုလည်းပြိလိုက်ပြီစိတ်ကလေးပြောတာနော်ခန္ဓာကိုယ်ကရှားတဲ့ပထဝီဓာတ်ဤသဘောကိုအနိစ္စသဘောနဲ့ဒုက္ခသဘောအနတ္တသဘောကိုလည်းလက္ခဏာဤသုံးပါးနဲ့ဒီဓာတ်တပါးတည်းကနေပြီးတော့အကုန်သိလိုက်ဘယ်လိုသိလိုက်လဲ။ဩတင်းတဲ့ဘဝကတည်းမျိုးတောင်းတဲ့ဘဝကတည်းမျိုးထုံတဲ့ဘဝကတည်းမျိုးကျင်တဲ့ဘဝကတည်းမျိုးအောင့်တဲ့ဘဝကတည်းမျိုးကြိုက်တဲ့ဘဝကတည်းမျိုးခဏပြေခဏပြက်နေတဲ့ယုံနာပါလား။ဒီယုံနဲ့တင်တာအနိစ္စသဘောပါလား။ဒီယုံနဲ့တင်တာဖြစ်လာရင်ဝေရဏာတွေပါလားဒုက္ခတရားကြီးပါလား။ဖြစ်ပြနေတဲ့ယုံနာကလည်းအနိစ္စသဘောကလည်းဒီယုံနဲ့ဒီနာဖြစ်ပြနေတဲ့ယုံနာကလည်းဝေရဏာတွေပါလားဒုက္ခတရားကြီးပါလားဒီယုံနဲ့ဒီနာသူ့သဘောနဲ့သူဖြစ်လိုက်ပြန်လိုက်နဲ့နေတာသူ့သဘောသာရှိပါလားဟမ်ပူရာကလည်းသူ့သဘောတင်းနာကလည်းသူ့သဘောသူ့သဘောသူဆောင်နေတဲ့ယုတ်ဓမ္မနန္ဓမပါလားလို့အနိစ္စဒုက္ခအနတ္တတဟောဒီဝေရဏဘောကမြင်လိုက်ပြီဟောလက္ခဏာ၃ပါးနဲ့မြင်လိုက်အဲ့ဒီလိုမြင်လိုက်တော့တခါတည်းအပယ်လွတ်တာပဲဘာကြောင့်လဲတဲ့ဒါတဘာကိုအစအလေအဆုံးကိုသိလိုက်တာအဲ့ဒါပါလေတဲ့ဧကပိစသုလာသောတာပန်ကိုခေါ်တယ်။မခေါ်တာဘူးနော်ပြညတ်တာမှားသွားလို့ရှင်ဘွေမယူကြနဲ့။အဲ့ဒါသကာရကမများအပယ်လေးပါလွတ်တဲ့စိတ်ကိုပြောပြ။အ
ဲ့ဒါကဒါတပားကိုကုံစီအောင်သိတဲ့စိတ်နော်အဲ့ဒီစိတ်ကလေးကနေပြီးတော့အဲ့ဒီစိတ်တဲ့မြင့်မြတ်တဲ့စိတ်ကိုကြောင်းကြအောင်သူအခုစိတ်ကဒါတပားကိုကုံစီအောင်သိတဲ့စိတ်နောက်ဟာအဲ့ဒီကြားတဲ့ကိုရောက်သွားတယ်ဦးမယ်ဓာတ်ကြီးလေးပါကိုကုံစီအောင်သိတဲ့စိတ်ဘာကြောင့်လဲတဲ့ခန္ဓာကိုယ်တမာရီကလည်းကောင်းလာတဲ့အချိန်ကဒါတပားကုံစီအောင်ရုပ်ဝေဒနာအစအလယ်အဆုံးကိုသိပြီးတော့ဆုံးသွားတော့အတိလေးဆုံးဆုံးသွားတဲ့နေရာလေးရောက်ရောက်သွားတော့ကုံစင်အောင်မဲ့နောက်လိုက်တော့အဲ့ဒီတော့ပထဝီတက်လာပြန်တော့လဲအစအလယ်အဆုံးလိုက်လိုက်တယ်အာဘောဓာတက်လာပြန်တော့လဲကြတ္ထာကြီးပေါ်လာတော့ကြတ္ထာအစအလယ်အဆုံးဖွဲ့စည်းတာပေါ်လာတော့ဖွဲ့စည်းတာအစအလယ်အဆုံးယူစည်းတာပေါ်တယ်ယူစည်းတာအစအလယ်အဆုံးအစအလယ်အဆုံးကြီးလိုက်ပူရာပေါ်တော့ပူရာအစအလယ်အဆုံးအီရာပေါ်တော့အီရာအစအလယ်အဆုံးလှုပ်တာပေါ်တော့လှုပ်တာအစအလယ်အဆုံးတွန်းတာပေါ်တော့တွန်းတာအစအလယ်အဆုံးကန္နာပေါ်တော့ကန္နာအစအလဲဆုံးဟောဓာတ်ကြီးလေးပါကုံစီအောင်သိလိုက်အဲ့ဒီဓာတ်ကြီးလေးပါကုံစီအောင်သိလိုက်တဲ့စိတ်အဲ့ဒါကပါလေတဲ့ခုနတုန်းကစိတ်ကလေးကဓာတ်ဘာကိုကုံစီအောင်သိတာပထဝီဓာတ်ဘာကိုကုံစီအောင်သိလိုက်တဲ့စိတ်အခုဓာတ်ကြီးလေးပါကိုကုံစီအောင်သိလိုက်တဲ့စိတ်ဘာကြောင့်လဲတဲ့ပထဝီသဘောနဲ့သိလိုက်တယ်အာဘောသဘောနဲ့သိလိုက်တယ်တေဇောသဘောနဲ့သိလိုက်ဝါယောသဘောနဲ့သိလိုက်တယ်တွန်သဘောတွေကန်သဘောတွေညင်ဝက်ပြပြနေတဲ့သဘောတွေခန္ဓာကိုရှာလိုက်တော့အကုန်သိလိုက်တယ်ကုံစီအောင်သိလိုက်တဲ့ဓာတ်ကြီးလေးပါကိုဒါကြီးလေးပါးကိုကုံစင်အောင်ပြည့်လို့ခဏပြည့်ခဏပြည့်နေတဲ့ယုံနာကိုလည်းသိရတယ်။သိလာတော့အဲ့ဒီတော့ခုနဓာတ်ဘာကိုကုံစင်အောင်ပြည့်တဲ့စိတ်ကဲအခုတခါစိတ်ကတခါပြန်ပြီးတော့ဓာတ်ကြီးလေးပါးကုံစင်အောင်ပြည့်တဲ့စိတ်ကဲပဲစိတ်ချင်းတူလို့လား။အသိရင်းနဲ့တူလို့လား။အသိစိတ်ကလေးပြောင်းသွားတာနော်။စိတ်ကိုပြောတာနော်စိတ်ကိုနာကြ။ဦးဇင်ကကိုယ်စိတ်ကိုစစ်လာလို့ပြောတာ။အဲ့ဒီဓာတ်ကြီးလေးပါးကုံစင်အောင်ပြည့်လိုက်တဲ့စိတ်ကမစ္စည်းမလို့ခေါ်တယ်။အလေလေးအလေအလေမဟာသောတာပန်ချာနဲ့မဟာသောတာပန်နဲ့သုလသောတာပန်ကြားလေးကိုရောက်သွားလို့ရအဲ့ဒါမက်စီမာလို့ခေါ်တာနော်ပညာကတော့ခေါ်ခြင်းလို့ခေါ်မှန်လားလဲမမှန်ဘူးမက်စီမာလည်းမမှန်ဘူးခလဲကိုစိတ်ကလေးတွေသဘောလေးတွေကိုပေါက်ပေါအောင်လို့အဲ့ဒါပြောတာအဲ့တော့ဓာတ်ကြီးလေးပါကုံစင်အောင်သိလိုက်တဲ့စိတ်စိတ်ကိုပြောတာနော်အဲ့တော့ပထဝီဓာတ်လည်းကုံစင်အောင်သိလိုက်တယ်အာဘောဓာတ်လည်းကုံစင်အောင်သိလိုက်တယ်ဝါယောဓာတ်လည်းကုံစင်အောင်သိလိုက်တယ်တေဇောဓာတ်လည်းကုံစင်အောင်သိလိုက်တယ်ဓာတ်ကြီးလေးပါအစအလေအဆုံးကုံစီအောင်သိလိုက်တဲ့စိတ်အဲ့ဒါကမက်စီမသောတာပန်လို့ခေါ်တယ်အဲသူတို့ကလည်းအပယ်မလို့လားသာပယ်လို့တာပေါ့သူကလည်းဟိုဓာတ်ဘာကုံစီအောင်သိတဲ့ပုံပေါ်တောင်လွတ်သေးတာသူကသဘောပေါက်သွားအဲ့ဒီလိုဓာတ်ကြီးလေးပါကိုကုံစီအောင်သိလိုက်တဲ့စိတ်ကနေပြီးတော့ဓာတ်တီကိုပေါက်သွားပြီပထဝီဓာတ်လည်းသိပြီအာဘောဓာတ်လည်းသိပြီတေဇောဓာတ်လည်းသိပြီဒါဥပဇင်ကျင့်လာတဲ့တရားအသိတွေကိုပြောတာနော်အဲသူများရတာပြောတာမဟုတ်ကိုရှုလာတဲ့တရားတွေကိုတရားဓမ္မများနောက်လောက်တတ်ဖို့လို့ပြောတာအဲ့ဒါဓာတ်ကြီးလေးပါကုံစီအောင်သိလိုက်တဲ့စိတ်ဓာတ်ကြီးလေးပါကုံစီအောင်သိလိုက်တော့ဘယ်လိုဖြစ်လာလဲဓာတ်ကြီးလေးပါဘောကဓာတ်ဘောကိုသိလိုက်ဓာတ်ဘောကိုဘယ်လိုသိလဲပထဝီသဘောနဲ့သိလိုက်တယ်အာဘောဤသဘောနဲ့သိလိုက်တယ်တေဇောဤသဘောနဲ့သိလိုက်တယ်ဝါယောဤသဘောနဲ့သိလိုက်တယ်လက္ခဏာမြင်လာပြီဓာတ်ဘောနဲ့သိဘယ်လိုဓာတ်ဘောသိလဲပထဝီသဘောဤခဲမှာပထဝီနုညာပထဝီမာပထဝီလေးပထဝီလို့ဒီလိုသားတွေကဆိုအဲ့ဒီတော့ခန္ဓာမှာဓာတ်ကြီးလေးပါဤလက္ခဏာသဘောဟာဖြင့်ပထဝီဓာတ်တစ်ပါးကိုအကြောင်းအကျိုးပြန်ရှာတယ်။ဩနုညာပထဝီဟာဘာကြောင့်နုညာရသလိုဒီလိုပြန်ရှုရှာတယ်။သားတွေကဆိုတာကိုသားတွေကနုညာပထဝီခဲမှာပထဝီမာပထဝီလို့ဒီလိုဆိုတယ်။ခန္ဓာမှာရှာလိုက်တော့နုညာပထဝီတွေ့နေပြီနုညာသိမ့်ဝဲတဲ့သဘောတရားလေးတွေ့နေပြီတွေ့နေတော့ဒီနုညပထုရဘာကြောင့်နုညနေရဘုံဒီလိုပြန်ရှာအကြောင်းပြန်ရှာဩအကြောင်းပြန်ချာသဘောကိုတွေ့ဩသဘောပေါက်လာဘယ်လိုပေါက်လာလဲဩဂျုံမှုန့်များဟာရေနဲ့ဖြော်လိုက်ဖြော်လိုက်လို့ရှိရင်ဖြစ်ခဲသွားခဲသွားလို့ရှိရင်ဂျုံမှုန့်ကင်ကြည့်လိုက်နုညနေပဲတဲ့သဘောတရားလေးပါလားဩပထဝီဓာတ်နဲ့အာဘောဓာတ်နဲ့မိတ်သကဓာတ်ပါလားတေဇောဓာတ်နဲ့ဝါယောဓာတ်နဲ့မိတ်သကဓာတ်ပါလားဩအခုဟာကပထဝီဓာတ်နဲ့အာဘောဓာတ်နဲ့တက်နေတဲ့ဥစ္စာနုညပထဝီဖြစ်နေပါလား။ဟောနုညပထဝီကိုသဘောကိုသိလား။မိစ္ဆကဓာတ်ချင်းတက်နေလို့အာဘောနဲ့ပထဝီတက်နေလို့နုညပထဝီဖြစ်နေပါလား။နုညပထဝီကနေပြီးမာပထဝီတင်းပထဝီထုံပထဝီကြိုက်ပထဝီအောက်ပထဝီဘာကြောင့်ဖြစ်ရတယ်လဲဆိုအကြောင်းတခါပြန်ရှာ။ဩမိစ္ဆကဓာတ်ချင်းတက်လာတော့နောက်ကမိစ္ဆကဓာတ်ချင်းနှစ်ပါးတက်လာပြန်ပါလား။ဘယ်လိုတက်လာလဲတေဇောဓာတ်ကတက်လာတော့ဩအာဘောဖွဲ့ထိပေးနေတဲ့ဥစ္စာတေသောကနေပြီးလောင်ကျွမ်းပေးနေပါလားကျက်စီတတ်အောင်လောင်ကျွမ်းပေးနေပါလားကျက်စီတတ်အောင်ဘာလို့လောင်ကျွမ်းပေးနိုင်တော့နောက်ကဝါယောကလည်းတွန်းနေပါလားလှုပ်ပြီးတော့တွန်းပေးဩ
แต่จีลีบ้าอีเล็กขนาดเท่าหาเพี้ยมาปะทุยเต้นปะทุยทงปะทุยอ้าวปะทุยไก่ปะทุยเพี้ยเจ้าหาเพี้ยปะทุยหาอาบอกระเพื่อสิบีปะทุยมงลีอาบอกระเพื่อสิบีตีโซกะลองจ้วงไปเจ็ดสิบอันดันอ๋องลองจ้วงไปวายโยกะต้มกังไปไล่เชียงจอมมุลุแต่จีลีบ้าทัดที่เพี้ยบีนอกะไม่ละกะแต่เชียงเต้นนี่ลุมาปะทุยเต้นปะทุยทงปะทุยอ้าวปะทุยไก่ปะทุยเพี้ยมาละ อ๋อแต่จริงๆมาสบอบปองวันเอ็ดแต่สบอบปองตัวเราสการกันมาเนี่ยแต่ปองเรื่องตัวแต่ปองยันที่แม่เที่ยวบัวลีแม่ขณะกูที่ดิฉันจะแต่สบอบแต่ปองเดี๋ยวสุดแล้วก็งาสุดแล้วเอาสามสิบดอกแต่สบอบที่ดีกว่าไอ้เด็กแต่ปองวันเอ็ดแต่เสียดีกว่าด้วยตัวเราอ๋อเปลี่ยนไปด้วยเสียเลยอ๋อปะทุยอาเจ้าอาจูดีบ้างบ้างยิ่งรู้เนี่ยนะไปรู้เนี่ยนะเลยอาเจ้าอาจูปะทุยปะทุยก็เลยมามุ่ เต็มหูท้องหูส่วนนั้นตู้ทบอเนี่ยตู้มาเจ็งเล็กขนาดกันเลยตู้ทบอเนี่ยตู้มาเพื่อสี่เจ็งเล็กขนาดกันเลยตู้ทบอเนี่ยตู้มาละเจ็ดสี่เจ็ดเด็ดทบอเลยตีโซ่ส่วนนั้นกันเลยเจ็ดสี่เจ็ดเด็ดทบอถ้าชิมาละวายโย่ส่วนนั้นกันเลยโจ้เนี่ยทบอถ้ากันเลยทบอถ้าชิมาละนิ้วปีเดียเด็ดทบอตู้ทบอตู้ท้องเนี่ยเจ็ดสี่มาละไอ้เด้อปะทุยกันเลยตู้ทบอตู้ท้องเนี่ยอาบอกันเลยเพื่อสี่ปีเด็ดทบอตู้ทบอตู้ท้องเนี่
ူသဘောသူအသေးသေးဆောင်တဲ့ဓာတ်ဒီပါလားလို့ဟောတန်သဘောသိအဲ့ဒီတော့မှအကြောင်းအကျိုးတခါပြန်ရှာပြန်ရှာလိုက်တဲ့အချိန်ခါကျတော့ဩပထဝီဟာပထဝီမုံသည်အကျိုးတရားကြီးလားဟောပထဝီမုံသည်အကျိုးတရားကြီးလေပထဝီမုံအကျိုးတရားကအကြောင်းပြန်လိုက်တော့အာဘောကအကျိုးတရားပါလားအာဘောအကျိုးတရားကအကြောင်းပြန်လိုက်တော့တေသောအကျိုးတရားပါလားဒီသောအကျိုးတရားကအကြောင်းပြန်လိုက်တော့ဝါရောအကျိုးတရားပါလား။အော်အကျောင်းနဲ့အကျိုးနဲ့ပါလား။အကျောင်းကြောင့်အကျိုးဖြစ်နေတဲ့ဓာတ်ကြီးလေးပါပါလား။သူတို့ဟာသူသဘောသူစောင်းနေတဲ့ဥစ္စာကပထဝီရှိရင်အာဘောဆိုတာကသူကမိစ္ဆကဓာတ်ချင်းရှိပါလား။မိစ္ဆကဓာတ်ချင်းတက်လာလို့ရှိရင်နောက်ကတေသောနဲ့ကျက်စီတက်တဲ့သဘောနဲ့ပါပါသေးလား။ဝါရောကလည်းတွန်းကန်တဲ့သဘောပါလား။အကျောင်းအကျိုးဖြစ်နေတဲ့ဓာတ်ကြီးလေးပါပါလားလို့ဟောတတ်ပေါက်ကွာ။အဲ့ဒီလိုဓာတ်သဘောကိုခန္ဓာကိုသိသိချာချာရှာရသေးသေးချာချာရှာရလို့ရှင်ဒီပြင်အပြင်မဲ့ရှာဖို့မလိုဘူးခန္ဓာသဘောပေါက်ဖို့အရေးကြီးအဲ့ဒီဓာတ်သဘောကိုဓာတ်ကြီးလေးပါလက္ခဏာသဘောတရားတွေကိုသေးသေးချာချာသဘောပေါက်သွားရင်ဩဓာတ်သဘောဓာတ်ဆောင်နန္တကလည်းမဲလို့လေဩနန္တကလည်းဒုက္ခနဲ့ဒုက္ခနှစ်ပါးခံစားနေပါလားနန္ကလည်းနန္ကလည်းဘယ်လိုလဲဒုက္ခဒုက္ခနှစ်ပါးခံစားတယ်နာအကြောင်းရုပ်အကျိုးဓာတ်ကြီးလေးပါအကြောင်းအကျိုးမြင်တော့နာအကြောင်းရုပ်အကျိုးလည်းမြင်လားယုတ်အကြောင်းနာအကျိုးလည်းမြင်လာတယ်။အဲ့ဒီတော့နာအကြောင်းယုတ်အကျိုးသေးသေးချာချာသဘောပေါက်အောင်တရားဓမ္မများနာကြ။တချို့ယုတ်နာကွဲတယ်။ယုတ်နာကွဲတယ်လို့ပြောတယ်။ဒါအခုတရားဓမ္မများယုတ်နာကွဲတဲ့သဘောကိုခွဲကြတယ်။ခန္ဓာကိုဓာတ်ကြီးလေးပါအကြောင်းအကျိုးကိုမြင်လိုက်တဲ့အချိန်ခါယုတ်နာကွဲလာတယ်ဘယ်လိုကွဲလာလဲ။ဩနာယုတ်ကိုလည်းသိတယ်ယုတ်နာကိုလည်းသိတယ်။နာယုတ်ကဘယ်ယုတ်နဲ့ဘယ်နာလဲ။ယုတ်နာကဘယ်ယုတ်နဲ့ဘယ်နာလဲဆိုတာဥစ္စာဖခင်ကဟောထားတာကြီးနာယုတ်ယုတ်နာအကြောင်းအကျိုးတယ်နော်အကြောင်းအကျိုးနဲ့ကင်းလို့ဘာမှမဖြစ်ဘူးအဲ့ဒီတော့ခန္ဓာကိုသုံးလိုက်တဲ့အချိန်ကအော်နာဟာဒုက္ခဒုက္ခနှစ်ပါးခံစားတတ်တယ်နာမလားဆိုတော့အကြောင်းအကျိုးမြင်လာဒုက္ခခံစားလိုက်တာကနာယုတ်ဒုက္ခခံစားလိုက်တာကယုတ်နာဒုက္ခဆိုတာဘယ်လိုခံစားတယ်အပြင်အာရဏအခင်းရဲ့အသံရဲ့အနံ့ရဲ့ရတာရဲ့အတွေ့ရဲ့ဓမ္မရဲ့အဲ့ဒီအပြင်အာရဏကိုအာယုံ6ပါးနောက်ကိုလိုက်ပြီးခံစားလိုက်တာကိုဒုက္ခဝေဒနာမြင်တာယုတ်လို့ဖရာကဟောတယ်မြင်တာဘာမြင်တယ်လဲယုတ်ကိုမြင်တာတချို့ကဝေဒနာယုတ်ကြီးခေါ်တယ်ယုတ်မှမသိနာမှမသိနာယုတ်ကိုလည်းမကွယ်ဘူးယုတ်နာလည်းမကွယ်ဘူးအဲ့ဒီတော့ဖရာရှင်ကိုတော်မြတ်ကြီးကအကြောင်းတရားအကျိုးတရားတဲ့မဟာဘုဒ္ဓကြီးလေးပါဖောက်ပြန်လာတဲ့သဘောကြပြီဆိုနာငါဝေဒနာခံစားလိုက်တယ်ခံစားလိုက်တဲ့ဒုက္ခဝေဒနာခံစားလိုက်ပြီဩခံစားစေတာအကြောင်းဖောက်ပြန်စေတဲ့ဝေဒနာကအကျိုးဩဒါကနာယုတ်ပါလားပရမတ္ထသဘာဝယုတ်သဘာဝနာပါလားဒါကနာပြက်လို့ခေါ်ပါလားနာဖရာကဝေဒနာသည်နာလို့ဟောတာနာတွေ့ပြီဒီမှာနာပြက်ကိုမြင်ပြီဒုက္ခဝေဒနာလည်းသိပြီဩဖောက်ပြန်တဲ့သဘောမဟာဗုဒ္ဓကြီးလေးပါဖောက်ပြန်လာပြီဆိုနာငါဝေဒနာခံစားလိုက်ပါလားခံစားစီတထာကအကြောင်းတရားဖောက်ပြန်စေတာကအကျိုးတရားဩဒါကအကြောင်းနဲ့အကျိုးဒါကနာယုတ်လို့ခေါ်ပါလားနာယုတ်ကိုသိသွားပြီနာယုတ်ဆိုတာကဩဖောက်ပြန်တဲ့သဘောကလည်းကင်ပြလို့မရ
ခံစားစေတတ်တဲ့သဘောတရားလေးကလည်းနာငါလည်းကင်ပြလို့မရအကြောင်းအားလျော်စွာရုပ်ဖောက်ပြန်လာမှသာလင်ခံစားစေတတ်တဲ့အကြောင်းတရားလေးပေါ်လာတဲ့သဘောတရားနာငါလည်းကင်ပြလို့မရရုပ်ကလည်းကင်ပြလို့မရဖောက်ပြန်တဲ့သဘောခံစားတတ်တဲ့သဘောတရားလေးပါလားသဘာဝလက္ခဏာပါမြင်ညတာရှိပါလားလို့နာအကြောင်းရုပ်အကျိုးနာရုပ်ပါလားလို့နာရုပ်လေးသွားတယ်အဲ့ဒီလိုနာရုပ်ခွဲရယုံနာကဘယ်လိုပဲယုံနဲ့ပဲနာတော့ဩခန္ဓာကိုယ်ကြီးကိုမျက်စိကပ္ပိမျက်စိကဖွင့်ကြည့်တာဘာကိုမြင်လဲအာသဝယုတ်တရားကြီးကိုမြင်ပါလားယုတ်ယုတ်ချက်မျက်စိပတာရအကြည့်ယုတ်ကဘယ်ကိုမြင်လဲအခင်းကိုမြင်လိုက်တယ်အခင်းအာသဝယုတ်ကြီးကိုမြင်လိုက်တယ်မြင်ပြီးမှယုတ်ယုတ်ချက်ထိကြိုက်ပြီမှသာလင်ဖတာဖြစ်ပြီးဒီလုံးနံတရားခံစားလိုက်တယ်။ဩယုတ်ကအကြောင်းတရားနံကအကျိုးတရားပါလားမြင်တာကယုတ်မြင်တာကယုတ်ကအကြောင်းတရားခံစားယုတ်ကိုမြင်ပြီးမှခံစားလိုက်တာဒုက္ခဝေဒနာခံစားလိုက်တာကနံအကျိုးတရားဩဒါကယုတ်ကိုမြင်ပြီးမှနံကခံစားစေတတ်တာကယုတ်ကအကြောင်းတရားနံကအကျိုးတရားဒါကယုတ်နာပါလားခံစားစေတတ်တဲ့ဖောက်ပြန်တဲ့သဘောရဲ့ခံစားစေတတ်တဲ့သဘောရဲ့ဒါကနာယုတ်မြင်တာခံစားလိုက်တာကယုတ်နံပါလားဟောနာယုတ်ကိုလည်းသိလိုက်ပြီယုတ်နံကိုလည်းသိလိုက်ပြီအပိုင်းပြတ်ကွဲသွားပြီအဲ့ဒီလိုနာယုတ်ကွဲမှဒကာဒကာမများစာထဲမှာတော့နာမရူပပြိစေတာညာလေအဲ့ဒီလိုမှကွဲတာမြင်တာယုတ်သိတာနာပြောလို့မရဘူးခန္ဓာကသဘာဝလက္ခဏာကိုကွဲမှနာယုတ်ကိုလည်းသိမှယုတ်နံကိုလည်းသိမှနာယုတ်ကဘယ်နံနဲ့ဘယ်ယုတ်လဲယုံနာကဘယ်ယုံနဲ့ဘယ်နာလဲလို့ဒီလိုပရမတ်မှတ်ချက်တိုက်လိုက်ပြီဆိုရင်မကြောနိုင်တော့ဘူးတော့ပြောတောင်းပြောတော့မဟာဗုဒ္ဓကြီးလေးပါဘူရိယုတ်ကြီးလာလေဒါတွေကတော့လူတိုင်းလူတိုင်းလို့သိအဲ့ဒီတော့ခန္ဓာရှားလိုက်ပြီဆိုတော့ဝိပဿနာယောဂီပုံကိုယ်လေဥပဇင်းသိတာပြောခဲ့တာနော်အဲ့ဒီတော့ဒီလိုမြင်လာခဲ့ပါလေနာယုတ်ကိုလည်းဒီလိုကွဲလာခဲ့ယုံနာကိုလည်းဒီလိုကွဲလာခဲ့ပါလေဥပဇင်းခန္ဓာဒီလိုရှားလို့ဒီလိုကွဲလာတော့ဗဟိတကြပြန်တော့လေအပိုင်းပြတ်ကြီးကွဲနေတယ်မြင်တာကိုဒုက္ခဝေဒနာကိုသိဘယ်လိုသိနေလဲအကြောင်းအကျိုးသိနေတာပါဘုဘယ်လိုသိထားလဲခန္ဓာကိုယ်ကဖောက်ပြန်တဲ့သဘောခံစားတတ်တဲ့သဘောမြင်တဲ့အတုပသဘောအသိဉာဏ်ကြီးကဒုက္ခဝေဒနာဒုက္ခဝေဒနာယုံနံကွဲတော့ဩနာငါလည်းဒုက္ခဒုက္ခနပခံစားတတ်တယ်နာနာငါလည်းသတ္တပါလားဖောက်ပြန်တဲ့သဘောကလည်းမဟာဘုဒ္ဓကြီးလေးပါဖောက်ပြန်တဲ့ယုတ်ကလည်းသတ္တပါလားမြင်တဲ့အတုပယုတ်ကြီးကလည်းသတ္တပါလားဩသူသဘောသူဆောင်နေတဲ့နန္တကတဲ့ဒုက္ခဒုက္ခနပါခံစားတတ်တဲ့နာသတ္တဖောက်ပြန်နေတဲ့သဘောတွေကလည်းတင်သဘောတောင်းသဘောထုံသဘောအောင်သဘောကြိုက်သဘောဒါတွေကလည်းသတ္တပါလားဓာတ်ကြီးလေးပါဖောက်ပြန်နေတဲ့သဘောကလည်းသတ္တမြင်နေတဲ့ယုတ်တရားကြီးကလည်းအတုပါယုတ်ကြီးကလည်းသတ္တပါလားအဲ့လိုမြင်သတ္တစီကွဲရောအဲ့ဒီလိုသတ္တစီကွဲနေပြီဆိုရင်ဗဟိတကြပြန်တော့လည်းသုံးဌာနကွဲပြန်ပြီဘယ်လိုသုံးဌာနကွဲမလဲတဲ့မျက်စိတခြားအခြင်းတခြားသိတာတခြားဖြစ်သွားကုန်ပြီအလံတခြားနာတခြားသိတာတခြားအနံတခြားနှာခေါင်းတခြားသိတာတခြားလျှာတခြားရတာတခြားသိတာတခြားကိုယ်တခြားအတွေ့တခြားသိတာတခြားမနောတခြားဓမ္မတခြားသိတာတခြားဟောယုံနာကွဲကုန်အပိုင်းပြကဲအဲ့ဒီလိုကွဲတော့ဈာကလာရသွားအဲ့ဒီလိုကွဲသွားပြီဆိုတော့အစ္ဆတသဏ္ဍာန်ကယုံနာကွဲမှဗိဒ္ဓကွဲမြင်တာယုံသိတာနာလို့ဒီလိုပြောလို့မရဘူးအဲ့ဒီလိုအပိုင်းပြကွဲမှမြင်တဲ့အပေါ်မှာယုံနံကွဲရင်အပယ်လွတ်တယ်လို့ဘုရားကဟောတာအဲ့ဒီလိုဟောတာတော့မြင်တဲ့အပေါ်မှာအသိစိတ်တွေဟာဖြစ်ယုံနံပါလားဒုက္ခဒုက္ခနှစ်ပါးခံစားပါလားဆိုတော့အတိတ်ကပြုတ်ထားတဲ့ကံနေမရှိတော့အဲ့ဒါကယုံနံကွဲတဲ့သဘောကိုအကြောင်းကျိုးမြင်တဲ့သဘောကိုပြောတာတကားတကားမများအဲ့ဒီတော့ခန္ဓာယုံနံကွဲသွားတော့ဗဟိတကြပြန်တော့ယုံနံအပိုင်းပြသုံးဌာနကြီးကွဲတယ်အစ္ဆတသဏ္ဍာန်နဲ့သုံးဌာနကွဲကြာကာလာကြီးရတာသေးကနည်းဆဲဆဲကြီးဒီကြာကာလလေးပဲဝင်တော့ဝေရဏတဏမကူတော့ဘူးသတ္တစီဖြစ်နေတော့အဲ့ဒါကြောင့်မလို့အပယ်လေးပါလွတ်တယ်လို့ပြောတာကြာကာလမှမရလို့ဝေရဏနာရာကြီးသိရင်၄ဘက်၆ဆင်းရမယ်လားမှဘာကြောင့်လဲကြာကာလမှမရယုံနာမှမကွဲပဲအဲ့ဒီကြာကာလရပြီဆိုစိတ်သာချတော့ငါဘဲမှမသွားဘူးငါသုခိဘုံနတ်ပြေ၆ဆောက်သွားတော့မယ်လို့တာတတိချက်မှအဲ့ဒါကြောင့်မလို့ဒါကယုံနံသဘာဝကွဲတာအဲ့ဒါဓာတိလေးပါးကိုလည်းအကြောင်းကျိုးမြင်ပြီးယုံသဘာဝနံသဘာဝကိုလည်းအပိုင်းအပြားဒုက္ခဒုက္ခနှစ်ပါးခံစားတတ်တဲ့နံလည်းကွဲသွားပြီကွဲသွားတော့ခန္ဓာမှာဩဖះဟောတာပါလားသမာဓိကလည်းကောင်းသမာဓိကကောင်းလာတော့ယုံသဘာဝနံမှာသတ္တစီဖြစ်နေတော့ဆင်ញင်တဲ့ခန္ဓာကိုယ်မှာဓာတိလေးပါးပေါ်လည်းဆင်ញင်လိုက်တယ်နံပေါ်မှာလည်းဆင်ញင်လိုက်တယ်ယုံနဲ့နံနဲ့တွဲဆင်ញင်လိုက်ဘယ်လိုဆင်ញင်လိုက်တယ်ဒုက္ခဒုက္ခဆင်ញင်နေဩငါမြင်နေတာဓာတိအတုပါယုံကြည့်ပဲဒီယုံကြည့်ပေါ်ဥသိနေတာကဝေဒနာဒီပါပါ
ဝေဒနာတွေဟာဘာဘယ်လိုပဲငါငါခံစားနေတဲ့သဘော။ဩဖရာဟောထား။ခန္ဓာ၅ပါးယုံနာတရားဖြစ်ပြီးပြည့်တဲ့သဘောတရားခန္ဓာ၅ပါးဖရာဟောထားပါလား။ဘယ်လိုဟောထား။ယုပခန္ဓာဝေရณะခန္ဓာသင်ညေခန္ဓာသင်္ခါရခန္ဓာဝิญညာနဲ့ခန္ဓာနံခန္ဓာ၄ပါးယုတ်တရားခန္ဓာ၅ပါးယုံနာ၂ပါးခန္ဓာ၅ပါးယုံနာတရားဖြစ်ပြီးပြည့်တဲ့သဘောတရားအော်ဖရာဟောထားတယ်တိမှန်ပါလားအဲ့ဖရာတွေ့ပြီဖရာမြင်ပြီဖရာကိုယုံကြည်ပြီဘာကြောင့်လဲခန္ဓာတရားတွေ့တာဟုတ်ခန္ဓာတရားတွေ့တော့ဖရာကိုမြင်ပြီဖရာဟောထားတဲ့ဒေသနာစင်တွေကိုတရားတွေကိုတွေ့ပြန်ပြီအော်ဖရာဟောထားတဲ့တရားပါလားယုပယ်ခန္ဓာဝေရณะခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာဝิญညာနဲ့ခန္ဓာဟောနံခန္ဓာလေးပါးလည်းမြင်ပြီယုပယ်ခန္ဓာဖျားဟောထားတာဩငါမြင်အခုမျက်စိကမြင်နေတာကယုပယ်ခန္ဓာယုတ်တရားကြီးပါလားဒါကြီးကအတုပါယုတ်ကြီးပါလားသင်ညက်ပြီဒီပေါ်ဥသိနေတာကဖောက်ပြန်တဲ့သဘောကပါလေယုတ်တရားပါလားခန္ဓာဖောက်ပြန်တဲ့သဘောဖြစ်လာပြီဆိုနံငါဝေရณะခံစားလိုက်ပါလားအော်မြင်တာကအယူပဲခန္ဓာခံစားနေတာကဝေရณะခန္ဓာအမှတ်တင်ညာပေးနေတာကသင်ညက်ခန္ဓာပြုပြင်စီရင်ပေးနေတာကသင်္ခါရခန္ဓာဝิญညာဏလည်းကတော့ခံစားပြီးပြတ်သွားပါလားအော်မြင်တာကတော့ယူပဲခန္ဓာအတုပါယုတ်ကြီးဖောက်ပြန်တဲ့သဘောနာကခံစားနေတာကဝေရณะခန္ဓာနာပေါင်းကြီးကကဲလိုက်တာစီစလုံးကထုံလိုက်တာခါကြီးကကိုင်လိုက်တာကိုကြီးကပူလိုက်တာဆိုတော့သင်ညက်ခန္ဓာကသင်ညာပေးနေပါလားသင်ညာပေးနေလို့သင်္ခါရခန္ဓာကနေပြီးပြုပြင်စီရင်ပေးလိုက်တဲ့ຢာကစိတ်ကဲဒေါသစိတ်ကဲမောဟစိတ်တွေဖြစ်သွားပါလားဝิญညာဏလေးကတော့ခံစားပြီးပြက်ပါလားဩအကြောင်းကြောင့်အကျိုးဖြစ်နေတဲ့ခန္ဓာ၅ပါးယုံနာတရားပါလားအကြောင်းသင်ညာလိမ့်လိုက်လို့အကျိုးຢာကဒေါသမောဟဒီစိတ်ကြီးဖြစ်ပြီးတော့ငါအပယ်လေးပါခင်းရတဲ့ခန္ဓာတွေဖြစ်ရပါလားလို့ဒီမှာမိပြီးသခိုးဝေဒနာဘဝသခိုးမိအပယ်လေးပါသွားစီတတ်တဲ့ကံမြင်ပြီဘာကြောင့်မြင်တယ်လဲတဲ့မေးစီဟာအကြောင်းရှိရခန္ဓာ၅ပါးကိုတွေးလို့ဖျားဟောထားတဲ့တရားခန္ဓာ၅ပါးကိုမြင်လို့ခန္ဓာ၅ပါးမြင်လို့ဒီမှာသွားပြီးအကြောင်းအကျိုးကိုဆက်ဆက်ပြီးအကြောင်းအကျိုးကြောင့်မို့လို့ပညာကလိန်လိုက်လို့အကျိုးຢာကစိတ်ဒေါသစိတ်မောဟစိတ်တွေဖြစ်ပြီးတော့ຢာကစိတ်ဆိုတာပိဋကခန္ဓာဒေါသစိတ်ဆိုတာငရဲခန္ဓာမောဟစိတ်ဆိုတာတိဋ္ဌံခန္ဓာပါလားဆိုတော့အပယ်လေးပါခံရမယ်ကံဒီကိုမြင်ပါပြီဗျဝေဒနာဘောကဘုရားသွန်လွန်ဆရာတော်ဘုရားကြီးပြောတယ်လို့ပေါ့ဝေဒနာသင်ညာဝေဒနာပညာတဲ့ဝေဒနာဘောကလက်ဥတော်အဝိဇ္ဇာသင်ညာကြီးအဝိဇ္ဇာသင်ညာဖြစ်အဝိဇ္ဇာသင်ညာပယ်လိုက်တော့ဝိဇ္ဇာပညာကြီးဖြစ်ဝိဇ္ဇာပညာကဘယ်ဟာလဲတဲ့ခန္ဓာ၅ပါးမြင်လို့အကြောင်းအကျိုးတွေမြင်လို့ဒီအပေါ်မှာဝေဒနာဘောကအဲ့ဒီဝေဒနာဘောကအကြောင်းအကျိုးမြင်လိုက်တဲ့တပြိုင်တည်းဝေဒနာဘောမှာအော်ခန္ဓာ၅ပါးအပိုင်ပြတ်ကွဲသွားခုနဓာတ်ကြီး၄ပါးဘောလည်းမသိဉင်တော့ဘူးဖြစ်ပြက်တစ်ဖြည်းဖြည်းတက်လာတာเนาะအစိတ်ကလေးတွေစိတ်ကလေးတွေပြောင်းတယ်ဓာတ်ကြီး၄ပါးကွဲတဲ့စိတ်ယုံနံကွဲနေတဲ့စိတ်ဓာတ်ကြီး၄ပါးအကြောင်းအကျိုးမြင်တဲ့စိတ်နာအကြောင်းအကျိုးမြင်တဲ့ရုပ်အကြောင်းအကျိုးမြင်တဲ့စိတ်အဲ့ဒီစိတ်တွေကတခါမရှုတော့ဘူး။ဘာမြင်လာလဲ။ခန္ဓာ၅ပါးအကြောင်းအကျိုးမြင်လာတယ်။ခန္ဓာ၅ပါးကိုဧကကတာတည်ပြန်။ခန္ဓာ၅ပါးကိုစိတ်ကကြပြန်။ဟိုဟာတွေမရှုတော့ဘူး။ချိန်နေနေပြီဖြစ်ဖြစ်တယ်။အဲ့ဒီဟာတွေကိုသိလာတော့ဓာတ်ကြီး၄ပါးကိုလည်းမရှုတော့ဘူး။ခန္ဓာ၅ပါးပဲတခါရှုတော့မြင်တယ်။ဘယ်လိုရှုလဲ။ဝေဒနာဘောကိုရုပ်နဲ့နာနဲ့တွဲရှုတော့။ဝေဒနာတွေတင်းညာဖြစ်လာတယ်။ရုပ်နဲ့နာနဲ့တွဲရှုတော့။အော်မြင်နေတာလား။ရုပ်ပက်ခန္ဓာဝေဒနာ ड़ी ခံစားနေတာကဝေရณะခန္ဓာနာတယ်လို့သင်ညာပေးနေတာကသင်ညက်ခန္ဓာနာတာကြီးအယူမှားအစွဲမှားသွားတာကဒိဋ္ဌိကြီးပါလားဖောက်ပြန်နေတဲ့သဘောပဲခံစားတဲ့သဘောတည်းသင်ညာကလိန်လို့စွဲလန်းခြင်းဥပါဒခန္ဓာ ड़ी ဖြစ်ပြီးတော့ຢာကစိတ်ဒေါသစိတ်မောဟစိတ်တွေဖြစ်ပြီးတော့ငါအပယ်လေးပါဒီဝေဒနာဘောကနေပြီးအကြောင်းသင်ညာလိန်လိုက်လို့အကျိုးຢာကဒေါသမောဟတွေဖြစ်ပြီးငါအပယ်လေးပါငါဒီစိတ်နဲ့ချုပ်လိုက်ရင်ငါအပယ်လေးပါငါခံရမယ်တင်းနေပါလားလို့အဲ့ဒီလိုအကြောင်းအကျိုးမြင်လိုက်တာဗျအကြောင်းသမှုတရားအကျိုးယုံနာဒုက္ခဒီဒုက္ခဘာကြောင့်ဒီຢာကစိတ်ဒေါသစိတ်မောဟစိတ်ဖြစ်ရတယ်လဲလို့အကြောင်းပြန်ရှာတော့သင်ညာလိန်မှန်းသိတာသမှုတရားမြင်ပြီအကြောင်းသင်ညာသမှုတရားကြောင့်မို့လို့အကျိုးຢာကဒေါသမောဟခန္ဓာတွေဖြစ်ရပါလားလို့ဝေဒနာဘောကနေပြီးသင်ညာလွတ်သွားတယ်ပညာဖြစ်သွား။ဘာကြောင့်လဲတဲ့အဝိဇ္ဇာသင်ညာအတိတ်ကာလတုန်းကအဝိဇ္ဇာသင်ညာလွတ်သွား။ဘယ်လိုလဲတဲ့အမှားတွေမြင်ထားတာကိုငါပုံကြီးကကဲလိုက်တာငါပုံကြီးကထုံလိုက်တာငါနာတယ်ငါကြိုက်တယ်ငါပူတယ်ငါအေးတယ်ဆိုတဲ့အဝိဇ္ဇာသင်ညာ
မရှိတော့ဘူးဘာရှိတယ်လဲဝိဇ္ဇာတင်ညာဖြစ်ဩခန္ဓာငါးပါးသာဖြစ်လာတယ်ခန္ဓာငါးပါးသာပြက်ပါလားလို့အဲ့ဒီလိုသိအဲ့ဒီလိုသိတော့ခန္ဓာကိုယ်ထဲကဓာတ်ကြီးလေးပါဝေရဏဘောကနေပြီးတော့အကြောင်းတင်ညာလိမ့်လိုက်လို့အကျိုးရာကဒေါသမောဟဖြစ်ပါလားဆိုတော့အကြောင်းတင်ညာကိုဝေရဏဘောကနေပြီးတော့ဓာတ်ကြီးလေးပါဖောက်ပြန်တဲ့ဝေရဏဘောကနေပြီးအကြောင်းတင်ညာကိလေသာပယ်လိုက်အကျိုးရာကဒေါသမောဟခန္ဓာတွေ၆ပါးဝေရဏတွေရတယ်ခန္ဓာ၅ပါးသာဖြစ်တယ်ခန္ဓာ၅ပါးသာဖြစ်တော့ဝိဇ္ဇာပညာဖြစ်တော့ခေါ်အတိတ်ကခေါ်ဝေါသမုတ်ထားတဲ့ဝိဇ္ဇာအဝိဇ္ဇာတင်ညာလွတ်သွားဘာတင်ညာကြမ်းနေလဲဝိဇ္ဇာတင်ညာဝိဇ္ဇာပညာဖြစ်အဲ့တော့ခန္ဓာငါးပါးယုံနံတရားဖြစ်ပြီးပြည့်တဲ့သဘောတရားပဲလို့ဒီလိုသိဝေဒနာတွေပဲလို့ဖောက်ပြန်ဖောက်ပြန်ဒါပဲသိနေတာပဲခန္ဓာငါးပါးဖြစ်တယ်ခန္ဓာငါးပါးပြည့်တယ်အကြောင်းကြောင့်အကျိုးဖြစ်နေတဲ့ယုံနံပါလားလို့ဆိုတော့ဗဟိတကြပြန်တော့လေဘာကိုမြင်နေလဲတဲ့မက်သပြီအကြောင်းကိလေသာတဏှာပယ်လိုက်ပြီဝေဒနာဘောကပယ်လိုက်တာနော်ဒုက္ခဝေဒနာလည်းပယ်လေဦးမယ်မက်ဆိုတာပါလေတဲ့အပယ်လေးပါသွားစီတတ်တဲ့ကံကိုပယ်တာဘာကြောင့်ပယ်နိုင်တယ်လဲတဲ့တချို့ကပြောနေပြောတာရှိတယ်တက္ကະကမများမေ့ပြီးတော့မောဟတွေချုပ်နေတဲ့ဥစ္စာကိုအဲ့ဒါပညာချုပ်ကြီးကိုမေ့နေတဲ့ဥစ္စာကိုအဲ့ဒါမက်လို့ဘာလို့လို့ပြောနေပြောတာရှိတယ်မက်ဆိုတာကဘာလဲတဲ့အပေလေးပါသွားစီတတ်တဲ့ຢာကစိတ်ဖြစ်မှာဆိုလို့ဒေါသစိတ်ဖြစ်မှာဆိုလို့မောဟစိတ်ဖြစ်မှာဆိုလို့အဲ့ဒီစိတ်တွေကိုမက်ကပယ်လိုက်တယ်အကုသို့ကံဖြစ်မဲ့ဥစ္စာကိုမက်ကတားလိုက်တယ်ကုသို့ဖြစ်မဲ့ဟာကိုမက်ကပို့ပေးအဲ့ဒီတော့အစ္ဆတသဏ္ဍာန်ကနေပြီးတော့ခန္ဓာငါးပါးယုံနာတရားဖြစ်ပြီးပြည့်တဲ့သဘောတရားပါလားအကြောင်းကြောင့်အကျိုးဖြစ်နေတဲ့ယုံနာပါလားလို့ဒီလိုသိလိုက်တဲ့ကြ བྱ ိုင်းနဲ့ချက်မဲ့ရသွားပြီဝေဒနာဘောကနေပြီးတော့သင်ညာပယ်လိုက်တော့ຢာကစိတ်ဒေါသစိတ်မောဟစိတ်ဆိုတာအပယ်လေးပါသွားစေတတ်တဲ့ကံနေမရှိဘူးခန္ဓာငါးပါးသာဖြစ်တယ်ခန္ဓာငါးပါးသာပြည့်တယ်ဆိုတော့အကြောင်းကိလေသာပယ်လိုက်တော့အကျိုးຢာကဒေါသမောဟခန္ဓာတွေမရှိတော့ချုပ်အဲ့တော့ဗဟိတကြပြန်တော့လေဘယ်လိုမြင်နေလဲတဲ့အစ္ဆတသဏ္ဍာန်ကအကြောင်းအကျိုးမြင်လို့ဗဟိတကြပြန်တော့လေတခါတည်းဒုက္ခဝေဒနာကိုမြင်ပြီဒုက္ခဝေဒနာကိုမြင်တော့ပြစ်စုတ်ပါအကြောင်းအားပြောဆိုတာတက်ခဲလိုက်တဲ့မျက်စိနဲ့မြင်လိုက်တဲ့အကြောင်းအားပြောဆိုတာမျက်စိနဲ့တက်ခဲလိုက်တဲ့အချိန်ခါမှာအသင်းနဲ့မျက်စိပဒါရအချိန်နဲ့တက်ခဲလိုက်မြင်လိုက်တဲ့အချိန်ခါမှာရှင်းစိတ်သိလိုက်တာပဲနာကခံစားလိုက်တာခံစားနောက်စိတ်ကလိုက်ဘယ်လိုလိုက်ဩမြင်တာယူပက်ခန္ဓာအသင်းကိုမြင်ပြီးတော့သွားပြီးတော့ခံစားလိုက်တာကဝေရဏခန္ဓာဒကမရဲ့ဒကာရဲ့ခွေရဲ့ကြောင်ရဲ့ကားရဲ့လို့တင်ညာပေးတာကတင်ရက်ခန္ဓာဝိညာဏသင်္ခါရက်ခန္ဓာကတင်ရက်ခန္ဓာတင်ညာပေးလိုက်လို့မိမရဲ့လို့တင်ညာပေးလို့မိမကိုအယူမှားသွားတာကဒိဋ္ဌိခန္ဓာဒိဋ္ဌိခန္ဓာအပေပို့တယ်ဆိုတော့သိပြီအယူမှားသွားတာကဒိဋ္ဌိခန္ဓာဖြစ်ပါလားဒိဋ္ဌိခန္ဓာအယူမှားသွားခြင်းကြောင့်မလို့တဂမရဲ့လို့တင်ညာပေးလို့တဂမကိုຢာကအသိဖြစ်သွားတာကຢာကခန္ဓာဩຢာကခန္ဓာဒေါသခန္ဓာမောဟခန္ဓာဒီခန္ဓာကြီးဖြစ်ပြီးတော့ငါအပေလေးပါဆင်းပါလားမျက်စီပေါက်ကလည်းအကြောင်းတင်ညာကိလေသာကလိမ့်လိုက်အကြောင်းတင်ညာလိမ့်လိုက်လို့အကျိုးຢာကဒေါသမောဟတွေဖြစ်ရပါလားရှိတာကတော့ဝေရณะခန္ဓာရဲ့တင်ညာခန္ဓာရဲ့သင်္ခါရခန္ဓာရဲ့ဝိညာဉ်နဲ့ခန္ဓာရဲ့နံခန္ဓာလေးပါရုပ်တရားခန္ဓာ၅ပါးယုံနာတရားဖြစ်ပြီးပြည့်တဲ့သဘောတရားခဏဖြစ်ပြီးခဏပြည့်တဲ့သဘောတရားပေါက်ပြန်တဲ့သဘောခံစားတတ်တဲ့သဘောနာယုတ်သာရှိပါလားဆိုတော့ပယ်လိုက်ပြီမျက်စိပေါက်ကနေပြီးတော့ကိလေသာမဖြစ်တော့ဘူးຢာကစိတ်ဒေါသစိတ်မဖြစ်တော့ဘူးမျက်စိကလည်းခန္ဓာ၅ပါးယုံနာတရားဖြစ်ပြီးပြည့်တဲ့သဘောတရားအကုသို့ကံပယ်လိုက်ပြီຢာကစိတ်ဒေါသစိတ်ကိုမရှိတော့ဘူးနားနဲ့အသာနဲ့ကြားလိုက်ပြန်တော့ဆင်ញင်လိုက်တာပဲမက်ကသပြီမက်သတ်တယ်မက်သတ်တယ်ဆိုတော့မက်ရတယ်ဆိုတော့ဘာလဲတဲ့အကုသို့ကံအပယ်လေးပါသွားစေတတ်တဲ့ຢာကစိတ်ဒေါသစိတ်မောဟစိတ်တွေပယ်တာအဲ့ဒီလိုပယ်ပယ်သသွားတာအကြောင်းအားလျော်တာပြစ်စုံပါဏိသဖြစ်တာနားတဲ့အသာနဲ့ထိခိုက်လိုက်တဲ့အသာနဲ့နားနဲ့ထိခိုက်တဲ့ဩရုပ်တန်ကိုကြားလိုက်တာကယူပဲ့ခန္ဓာအသံကိုသွားပြီးခံစားလိုက်တာကဝေရณะခန္ဓာခွေးတန်ဝက်တန်မိမတန်တကမတန်ယတကတန်ကားတန်ရဲ့လို့တင်ညာပေးတာကတင်ရက်ခန္ဓာအသံဒီသဘောတရားဝိညာဏံလေးကတော့ခံစားပြီးပြည့်တဲ့သဘောခံစားပြီးတော့ပြည့်သွားပါလားဩအကြောင်းတင်ညာလိမ့်လိုက်လို့အကျူဖြစ်မဲ့ຢာကစိတ်ဒေါသစိတ်မောဟစိတ်တွေသင်္ခါရခန္ဓာကပြုပြင်ပေးလိုက်ပါလားသင်္ခါရခန္ဓာကပြုပြင်ကြီးပေးတာပဲတင်ညာနေလိုက်တာကိုအဲတက္ကမအတန်ရဲ့လို့တင်ညာပေးလို့တက္ကမအတန်ကိုအယူမှားသွားတယ်ဒိဋ္ဌိတက္ကမအတန်ကိုသာယာနှက်သက်သွားတယ်ຢာကအဲ့ဒီခန္ဓာကြီးအပယ်ဆင်းရမယ်ဆိုတဲ့အကြောင်းအကျိုးတွေမြင်တာသမုဒ္ဒိယကိုလည်းမြင်တယ်ဒုက္ခသစ္စာကိုလည်းမြင်တယ်
အပေလေးပါသွားစီတတ်တဲ့ဒုက္ခသစ္စာယုံနာနေကိုလည်းမြင်တယ်ခံရမယ်ဒုက္ခသစ္စာယူအဲ့ဒါကြောင့်မလို့အကြောင်းနဲ့အကျိုးမြင်တော့အသာနဲ့နားနဲ့ထိမှန်လိုက်တဲ့အချိန်ကလည်းခန္ဓာ၅ပါးသာဖြစ်တယ်ခန္ဓာ၅ပါးသာပြည့်တယ်ဆိုတော့အကြောင်းကိလေသာတင်ညာမရှိတော့ဘူးခန္ဓာ၅ပါးသာဖြစ်တယ်ခန္ဓာ၅ပါးသာပြည့်တယ်အကြောင်းတင်ညာတင်လိုက်လို့အကျိုးရာဂဒေါသမောဟဖြစ်တယ်ဆိုတဲ့ဒီစိတ်တွေကိုသိသွားပြီအဲ့ဒီတော့ရာဂစိတ်ဒေါသစိတ်မရှိတော့ပယ်သလိုက်တကား၆ပေါက်ကအာယုံ၆ပါးမြင်လာတဲ့ခန္ဓာ၅ပါးဖြစ်တဲ့ခန္ဓာ၅ပါးဖြစ်တဲ့ကြားလိုက်တဲ့အသံလည်းခန္ဓာ၅ပါးဖြစ်တဲ့ခန္ဓာ၅ပါးဖြစ်တဲ့နာနာလည်းခန္ဓာ၅ပါးဖြစ်တဲ့ခန္ဓာ၅ပါးဖြစ်တဲ့စားလိုက်တဲ့အရာသာလည်းခန္ဓာ၅ပါးဖြစ်တဲ့ခန္ဓာ၅ပါးဖြစ်တဲ့ထိလိုက်တဲ့အတွေ့လည်းခန္ဓာ၅ပါးဖြစ်တဲ့ခန္ဓာ၅ပါးဖြစ်တဲ့သိလိုက်တဲ့စိတ်ကလေးလည်းခန္ဓာ၅ပါးဖြစ်တဲ့ခန္ဓာ၅ပါးဖြစ်တဲ့ဆိုတော့ဟောမျက်စိကလည်းအယူမအမှန်မှမရှိတော့ဘူးအမှန်မြင်အမှန်သိသွားမျက်စိကလည်းအတိတ်ယုံမှခြင်းပြစ္ဆုတ်ပံယုံမှခြင်းအနာကယုံမှခြင်းယုံမှခြင်းလည်းမရှိတော့အတိတ်တန်ရောစဉ်ပြစ္ဆုတ်ပံတန်ရောစဉ်အနာဂတ်တန်ရောစဉ်လည်းပယ်လိုက်သောတာပန်များဟာပညာပြောတာနော်တက္ကရာကမများသောတာပန်ဆိုတာမရှိဘူးပညာကိုပြောမှပရမပေါ့မယ်တချို့ကတော့ပညာပြောမလားလို့ပြမာပြောခြင်းနဲ့ပြောမယ်သောတာပန်ဆိုတာပညာကြီးရှိတာမဟုတ်ဘူးစိတ်ကိုပြောခြင်းလို့အဲ့ဒီတော့သောတာပန်များဒိဋ္ဌိပြုတ်တယ်တဲ့ယုံမှမှုကိလေသာပယ်သတ်တယ်တဲ့ဘယ်ယုံမှမှုလဲအတိတ်ယုံမှခြင်းပြစ္ဆုတ်ပံယုံမှခြင်းအနာဂတ်ယုံမှခြင်းယုံမှခြင်းဆိုတာဘယ်ယုံမှခြင်းလဲကာလ၃ပါးအတိတ်ယုံနာပြစ္ဆုတ်ပံယုံနာအနာဂတ်ယုံနာကာလသုံးပါအဲ့ဒီတော့မျက်စိဘောက်ကနေပြီးဒိဋ္ဌိနဲ့ပြုတ်သွားပြီအတိတ်ကအမြင်မျိုးမဟုတ်တော့ဘူးအတိတ်ကမြင်နေတာမိမမြင်မိမသိတယ်ယောက်ျားမြင်ယောက်ျားသိခွေးမြင်ခွေးသိမရှိတော့ဘူးခန္ဓာ၅ပါးသာဖြစ်တဲ့ခန္ဓာ၅ပါးသာပြည့်တယ်ဆိုတော့အယူမအမှန်မှလည်းမရှိတော့ဘူးဒိဋ္ဌိပြုတ်သွားအတိတ်ယုံမှခြင်းပြစ္ဆုတ်ပံယုံမှခြင်းအနာဂတ်ယုံမှခြင်းသောတာပန်များဟာသံယောစဉ်သုံးပါပယ်တယ်လို့ဒီလိုပြောနေပြောတာရှိဘယ်လိုမြင်လို့ပယ်တာတော့ဟောအကြောင်းနဲ့အကျိုးဘယ်လိုမြင်လို့ပယ်နိုင်တာတော့အကြောင်းနဲ့အကျိုးကိုသိရမှာ။ဘာကြောင့်ပယ်နိုင်တဲ့သံယောစဉ်ကိုသူသဘောနဲ့သူပယ်ပြီးသားဖြစ်တာ။မဲ့ရတဲ့ပုံကပယ်ပြီးသား။ဘာကြောင့်လဲတဲ့။ဒိဋ္ဌိပြုတ်သွားတာကိုဒိဋ္ဌိပြုတ်တာဘာကြောင့်ပြုတ်တယ်တဲ့။ခန္ဓာ၅ပါးအမှန်မြင်လို့အကြောင်းအကျိုးကိုသိလို့သမှုဒုက္ခသစ္စာမြင်တော့သမှုရိယမြင်တယ်။သမှုရိယပယ်လိုက်တော့ဘာလဲတဲ့။ခန္ဓာ၅ပါးမဖြစ်တာဘာလဲတဲ့။ဥပါဒခန္ဓာချုပ်သွားတယ်။တဏှာချုပ်တာဒိဋ္ဌိချုပ်။အဲ့ဒီကြောင့်မို့သစ္စာ၄ပါးဒီပေါ်ကမြင်သွား။ဒါကြောင့်မလို့ဒကာဒကာမများတန်ရောစဉ်၃ပါးဆိုတာဘယ်တန်ရောစဉ်လဲတဲ့သောတာပန်များတန်ရောစဉ်၃ပါးပယ်တယ်လို့ဒီလိုပြောနေပြောတာရှိကြတယ်ပုံကိုယ်တိုင်းပုံကိုယ်တိုင်းပြောကြတန်ရောစဉ်၃ပါးဘယ်လိုပယ်တာလဲတဲ့အတိတ်တန်ရောစဉ်ပြစ္ဆုတ်ပန်တန်ရောစဉ်အနာဂတ်တန်ရောစဉ်တန်ရောစဉ်၃ပါးပယ်ပုံကိုပြောပြဒကာဒကာမများဘုရားရှင်ကိုတော်များကြီးအတိတ်ကိုလည်းမတွေးနဲ့မရောက်သေးတော့အနာဂတ်စိတ်လည်းမတွေးနဲ့ပြစ္ဆုတ်ပန်ပေါ်လာတဲ့ယုံနာအမှားမြန်မှန်သိတယ်အဲ့ဒီလိုဘုရားဟောဘုရားဟောတော့အတိတ်တန်ရောစဉ်ဆိုဘယ်လိုကြောင့်ပယ်လိုက်တယ်လဲတဲ့ပြက်သွားတဲ့ယုံနောက်ထပ်အတိတ်တဖာမှဖြစ်ဘူးတဲ့ပညာမှသိတော့မရှိဘူးတဲ့အတိတ်ကိုလည်းမတွေးတော့ဘူးမရှိပညာမှသိတာတော့အတိတ်ကိုမတွေးလိုက်တဲ့ဥစ္စာဘာလဲတဲ့အတိတ်တန်ရောစဉ်ပယ်တယ်လို့ခေါ်တယ်မရောက်သေးတော့အနာဂတ်စိတ်ကိုလှမ်းပြီးတော့မမျှော်ကိုဘူးဘာကြောင့်မမျှော်ဘူးလဲမရှိပညာအာယုံမပြုတ်ဘူးအဲ့ဒါအနာဂတ်တန်ရောစဉ်ပယ်တယ်လို့ခေါ်တယ်ပြစ္ဆုတ်ပန်တန်ရောစဉ်လည်းပယ်လေဦးမယ်အတိတ်ကာလတုန်းကအယူမှအမှားမှအစွဲမှဒိဋ္ဌိကြီးဘယ်လိုမြင်လို့လဲတဲ့မိမပဲယောက်ျားပဲတကားပဲဖိုးသူတော်ပဲရသေးပဲကြောင်စင်သူဖရာကြီးပဲရွှေကုံဖရာကြီးပဲဖွေသားမဲဝဲသားမဲမွေးတယ်သင်းတယ်ပုစောနာနဲ့အရသာရှိတယ်ပူတယ်အေးတယ်ဓာရီဝသိအခုပြစ္ဆုတ်ပါအကြောင်းအားလျော်စွာတိုက်ခိုက်လိုက်တဲ့အချိန်ခါမှာမျက်စိနဲ့တိုက်ခိုက်လေခန္ဓာ၅ပါးသာဖြစ်တဲ့ခန္ဓာ၅ပါးသာပြက်တယ်နားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ခါလည်းပြစ္ဆုတ်ပါခန္ဓာ၅ပါးသာဖြစ်တဲ့ခန္ဓာ၅ပါးသာပြက်တယ်ဆိုတော့ပြစ္ဆုတ်ပါနာပြစ္ဆုတ်ပါတန်ရောစင်ပယ်လိုက်ပြီအဲ့ဒီလိုအတိတ်အနာဂတ်ပြစ္ဆုတ်ပါအတိတ်ယုံနာပြစ္ဆုတ်ပါယုံနာအနာဂတ်ယုံနာအဲ့ဒီလိုကာလသုံးပါးကိုအဲ့ဒီလိုတန်ရောစဉ်ပယ်နိုင်မှသောတာပန်နဲ့အဲ့ဒါစိတ်ကိုပြောတာနော်ဒီလိုမှမပယ်နိုင်မဲနဲ့သောတာပန်ဒိဋ္ဌိပြုတ်တယ်ယုံမှမကိလေသာဘယ်လိုပယ်လဲဆိုဘယ်လိုလုပ်ပြောကြခန္ဓာရှားရင်ပြောနိုင်တယ်ခန္ဓာမရှားရင်ပယ်တော့မှမပြောနိုင်ဘူးအဲ့ဒီတော့ဒကာဒကာမများအကြောင်းတရားအကျိုးတရားဟာဖြစ်ပါလေတဲ့။နာအကြောင်းယုတ်အကျိုးယုတ်အကြောင်းနာအကျိုးတဲ့အကြောင်းတင်ညာကိလေသာအကြောင်းကြောင့်အကျိုးຢာကဒေါသမောဟခန္ဓာတွေဖြစ်ပြီးအပယ်လေးပါးကိုဆင်းပြီးတော့ခံကြရတယ်ဆိုတာဒုက္ခသစ္စာကြီးမြင်တာဗျ။အဲ့ဝေဒနာဘောကနေပြီးတော့သစ္စာလေးပါးရတာဗျ။အဲ့ဒါတသင့်အသိတသင့်။အဲ့ဒီအသိတသင့်ကနေပြီးတသင့်ပြောင်းကြအောင်လုပ်ရတယ်။အဲ့ဒီတော့ဒကာဒကာမများအခုဟာကဘာလဲတဲ့။အမြင်အသိကဘာလဲတဲ့။တသင့်ရှိသေးတယ်ဒါကနံပြက်ခေါ်တယ်နံပြက်ကနေပြီးရုပ်ပြက်ပြောင်းကြအောင်သူသမာဓိရတယ်ကောင်းလာတယ်ဒကာဒကာမများအခုလာရောက်တဲ့ဒကာဒကာမတွေနံပြက်ရုပ်ပြက်တချို့ကတော့ပြောလို့ပြောတာရှိတယ်တရားယောဂီတွေပြောလို့ပြောတာဥပဒေအတန်ကြားမှုတယ်မြင်လိုက်တဲ့ဥစ္စာဒါတွေကပြည့်ညက်ဒီပါကွာဒါတွေကပြဒုက္ခဝေဒနာဒုက္ခဝေဒနာမတောင်းမှမသိကြဘူးဗ
ဘာကြောင့်မသိကြလဲမြင်လိုက်တဲ့ဥစ္စာဟာရုပ်ကိုမြင်တာရုပ်မှန်တာမှမသိကြပုံကိုယ်တည်းရုပ်မြင်လိုက်လို့ရှိရင်အပြည့်ကြီးမြင်လိုက်ဆိုဒါကြပြင်းညက်ပါကွာသမထတွေပါကွာလို့ပြောတယ်ပြောတာရှိကြတယ်ပုံကိုယ်တည်းရုပ်နာမသိတဲ့ပုံကိုယ်တည်းပြောတယ်ပြောတာရှိကြအဲ့ဒီတော့နံပြက်တော့ခဏကြည်သွားပြီးတဲ့ဖြစ်ပြဆုံးသွားပြီးအကြောင်းတင်ညာပယ်လိုက်ပြီးတဲ့အကျိုးရာကဒေါသမောဟဝေဒနာဘောကနေပြီးတော့ဖြစ်ပြဆုံးသွားပညာတွေဝိဇာဉာဏ်တွေဆုံးသွားဝေဒနာဘောမှာဝိဇာဉာဏ်ဆုံးသွားဘယ်ပညာပယ်လိုက်တယ်လဲတဲ့အတိတ်ကတန်ရောစဉ်သွဲလာနဲ့အယူမအမမခေါ်ဟောသမုတ်ထားတဲ့နားရဲကြိုက်တဲ့ထုံနဲ့ပြညတ်ဒီပယ်လိုက်ပြီမရှိတော့ခေါ်ဟောစရာမရှိတော့မိမပဲယောက်ျားပဲဆိုတာခေါ်ဟောစရာမရှိတော့ဘူးဝိဇ္ဇာပညာကြီးဖြစ်ခေါ်ဟောစရာမရှိတော့ပြညတ်ပယ်ပုံလေးသောတာပန်ဆိုတာပါလေတဲ့အတိတ်ကာလတုန်းကပြညတ်ပယ်ပုံကိုပြောတာနော်ဒါကြောင့်မလို့တချို့ကပြောနေပြောတာဆက်သိပြီးရောပေါ့လို့မြင်စရာရှိရင်သိစရာရှိတယ်မြင်စရာကိုမရှိမှသိစရာမရှိတာအဲ့ဒီတော့ခန္ဓာကိုယ်ဓာတ်ကြီးလေးပါဖောက်ပြန်တဲ့ရုပ်တရားနံတရားကိုဝေဒနာဘောကနေပြီးတော့မြင်စရာခံစားစရာမရှိလို့မြင်စရာခံစားစရာမရှိလို့ပြညာကိုပယ်နိုင်တာအဲ့တော့မဘယ်တော့မှပယ်နိုင်ဘူးနာရာကြီးသိမှကြီးပဲအဲ့ဒီတော့ဝိဇ္ဇာပညာဖြစ်ဖို့အရေးကြီးတယ်ကဲဒီသစင်းကနေပြီးတော့သစင်းပြောင်းကြအောင်ဆိုရင်မြင်လိုက်တဲ့အချိန်ကသမာဓိကကောင်းလာတဲ့အချိန်ခါကျတော့ရုပ်ကိုမြင်တာသမာဓိကိုသမာဓိကထွန်းပြလိုက်ပြီထွန်းပြလိုက်တဲ့အချိန်ခါမှာဘယ်ရလဲတဲ့ဘုရားဟောထားတယ်နာမပညာပညာငါးချက်နော်ဝိပဿနာယောဂီပုဂ္ဂိုလ်ဒီပညာကိုမေးမှာဖျားဟောထားတဲ့တရားဟာဘယ်ပညာလဲတဲ့နာမပညာသံဌာနာပညာခန္ဓာပညာသဘာဝပညာသမုဟာပညာတဲ့ပညာ၅ချက်ပညာ၅ချက်၅ချက်ကိုဖျားကအလကားထားဖြစ်ခဲ့တာမဟုတ်ဘူးဒီပညာ၅ချက်ဖျားမြင်သွားတာဒီဖျားမြင်သွားတဲ့ပညာပေါ်ကပရမယူသွားတယ်အဲ့တော့ပညာပယ်ပုံနေလဲနောက်မှပြောမယ်အဲ့တော့ဒကာဒကာမနံပြက်ကနေပြီးရုပ်ပြက်ကိုပြောင်းကြအောင်ဆက်ခုနကတည်းကဟောလိုက်တဲ့ဥစ္စာနံပြက်ပေါ့ဒိဋ္ဌိပြုတ်သွားပြီးပညာဖြစ်သွားကုန်ပြီသစ္စာလေးပါးလည်းအဲ့ဒီဝေဒနာမဟာဘုဒ္ဓတကြီးလေးပါးပေါ့ဝေဒနာပေါ်ကနေပြီးသစ္စာလေးပါးအကြောင်းအကျိုးမြင်သွားပြီသစ္စာလေးပါးရသွားပြီရုပ်ပြက်ကိုတခါပြောင်းကြအောင်ဆိုရတရားဓမ္မများတမာရိယကောင်းတော့မြတ်ကပတိမျက်စိဖွင့်ရှိတယ်လို့မြင်လာတယ်ဘယ်လိုမြင်လာတဲ့ကိုယ်ခန္ဓာကိုယ်ကြီးကိုမြင်လာဘယ်လိုမြင်လာဆယ်ရက်ဆယ်ငါးရက်ထားတယ်မသားကြီးလို့ပုတ်ပွားပြီးတခါမြင်လာတာဟုတ်အားမရှုတော့ဘူးဝေဒနာကိုမရှုတော့ဘူးရုပ်ကိုပြန်ရှုရုပ်မြင်လာရုပ်မြင်လာတော့တခါရုပ်ပြက်ကိုမြင်လာမြင်လာတော့ဘယ်လိုမြင်လာလဲခုနကတည်းကဓာတ်ကြီးလေးပါးလက္ခဏာသဘောတရားတွေအကုန်မြင်တယ်အခုရုပ်ပြက်ကြီးပေါ်ကိုဓာတ်ကြီးလေးပါးကိုမြင်အောင်မယ်ဓာတ်ကြီးလေးပါးမြင်တော့ဘယ်လိုမြင်မလဲတဲ့ကနဦးမြင်လာတဲ့ဥစ္စာအပုတ်ကြီးမြင်လာလို့အယိုးကြီးအပုတ်ကြီးကြီးကနဦးမြင်လာတဲ့ဥစ္စာဘယ်လိုမြင်မလဲတဲ့ပထဝီအာဘောတည်သောဝါရောလို့ဒီလိုဆိုထားတယ်ပထဝီသမဲ့ပုံကိုကြတော့အယိုးကြီးမြင်လာအာဘောကအရင်သမဲ့ပုံကိုကြတော့ပုတ်ပွားပြီးတော့တခါတည်းမကြည့်ဝင်မနာသာကြီးမြင်လာတည်သောကသမဲ့ပုံကိုကြတော့ခန္ဓာကိုယ်ကြီးမိတွေလောင်လာဝါရောကသမဲ့ပုံကိုကြတော့ရေမြုပ်ရေဆိုင်ခဲကြီးလို့ဆူပွက်ပြီးတော့တခါတည်းကိုဒီလိုဖြစ်လာအဲ့ဒါအမြင်ဓာတ်တွေအထင်အမြင်ဓာတ်ကအထင်ဓာတ်ဓာတ်ကြီးလေးပါနော်အထင်ဓာတ်ကနံပြက်အမြင်ဓာတ်ကရုပ်ပြက်အထင်ဓာတ်ကဒုက္ခဝေဒနာအမြင်ဓာတ်ကဒုက္ခဝေဒနာမြင်တာကိုဒုက္ခဝေဒနာခံစားနေတာကဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာရဲ့ဒီနှစ်ပါးပဲခံစားနေတာအဲ့တော့အခုရုပ်ပေါ်ကိုတခါဒုက္ခဝေဒနာနဲ့ခံစားပြီဘယ်လိုခံစားလဲတဲ့မြင်ပြီးရုပ်ပြည့်ကြည့်ကိုမြင်ပြီအတိတ်ကလာတော့ကဖြူတယ်ချောတယ်လှတယ်ခံစားနေတယ်နာနော်အခုရုပ်ပြည့်ကြည့်မြင်နေပြီဘယ်လိုမြင်လဲတဲ့ဓာတ်ကြီးလေးပါမဟာဘုဒ္ဓဓာတ်ကြီးလေးပါရုပ်ပြည့်ကိုမြင်အောင်မယ်အမြင်ဓာတ်ကိုရအောင်မယ်အမြင်ဓာတ်ရတော့ဘယ်လိုမြင်မလဲတဲ့အယိုးကြီးပေါ်လာတယ်။ဩအယိုးကြီးပါလား။အဲ့ဒီလိုရှုအယိုးကြီးကလည်းပေါ်လာတယ်ပြက်တယ်။အယိုးကြီးပေါ်လာပြန်တော့လည်းတခါဘယ်လိုပေါ်လာလဲပုတ်ထားပွားတာကြီးပေါ်လာပြန်ပြီခန္ဓာကိုယ်ကြီးကိုဒီလိုမြင်တာ။ဆယ်ရက်ဆယ်ငါးရက်ထားဓမ္မသားကြီးလိုပုတ်ပွားပြီးမျက်စိကြီးတွေကလည်းယိုကျ။ဘိုက်ကြီးကလည်းပေါင်သွေးတွေပြည်ပြီးယိုကျပြီးတော့အဲ့ဒီလိုမြင်တယ်။ဆယ်ရက်ဆယ်ငါးရက်ထားဓမ္မသားကြီးလိုကိုယ်ခန္ဓာကိုယ်ကြီးဒီလိုပဲမြင်တယ်။မိတွေကလည်းမိပါများလွှတ်လိုက်တယ်လို့တပွားပွားလောင်ကျွမ်းပြီးတော့တောင်ကြီးများမိလောင်နေတယ်လို့ခန္ဓာကိုယ်ကြီးတပွားပွားလောင်ကျွမ်းနေတာမြင်ရပြီရေမြုပ်ရေဆိုင်ခဲကြီးဖူပွက်နေတာလည်းမြင်ရပြီအနာဆွေးအနာဟောင်းကြီးများလို့ပို့လောက်တယ်စားနေလို့တဖြည်းဖြည်းစားတော့နေတာလည်းမြင်ရပြီရုပ်ကမြင်ပြီရုပ်ကမြင်တော့ဝေဒနာမရှိတော့ဘူးဘုံမသိတော့ဘူးတော့ရုပ်ပြက်တခဲတခုတည်းဥပါဒံဖြစ်နေပြီရှုပြီအဲ့ဒီမှာအဲ့ဒီတော့အယိုးစုကြီးပေါ်လာကြတယ်ဖြစ်ပြီးပြက်သွားတယ်ပုတ်သားကြီးပေါ်လာတယ်ဖြစ်ပြီးပြတ်သွားတယ်မိဒီလောင်ကျွမ်းလာတယ်ဖြစ်ပြီးပြတ်သွားတယ်ရေမြုပ်ရေဆိုင်ခဲကြီးဆူပွက်လာတယ်ဖြစ်ပြီးပြတ်တယ်အဲ့ဒီလိုဒလစီကြီးမြင်ပြီတထင်ကမြင်ရင်တထင်ကຢာကချုပ်ဒလစီကြီးမြင်ရင်ဒလစီကြီးຢာကချုပ်
ဘာကြောင့်လဲတတင်းကရုပ်ပေါ်မှာနံပေါ်မှာရုပ်ပေါ်မှာတတင်းကကိုအယုံသူကြီးမြင်လိုက်လို့ရှင်ဒလိစီကြီးဒီရုပ်ပေါ်မှာຢာကစိတ်မဖြစ်ဘူးຢာကခန္ဓာမဖြစ်ဘူးအဲ့ဒါတတင်းကမဲ့ရတချို့ပြောနေပြောတာဒါဒီအပြည့်ညက်ဒီမှာပယ်လိုက်ဒီလိုပြောနေပြောတာရှိအဲ့ဒါရုပ်ပြက်ကိုမမြင်ဘူးလို့မသိတဲ့ပုံကူကြီးပြောနေပြောတာရှိတတင်းကမြင်တတင်းကຢာကစိတ်မဖြစ်ဘူးຢာကခန္ဓာချုပ်တတင်းကမဲ့ရတာတတင်းကဒိဋ္ဌိပြုတ်သွားတာအဲ့ဒီလိုမသိကြဘူးပုံကူကြီးအာဒါရီကပညာတည်ပါလို့ဒီလိုပြောနေပြောတာရှိအဲ့ဒီတော့တရားယောဂီတွေပညာအားထုတ်နိုင်မှုသဘောပေါက်အောင်ပြောပါတာပါဗျာအဲ့ဒီတော့ခန္ဓာကိုယ်ကြီးကိုဒလစီကြီးမြင်ရောတခါတခါမှာဗျာအပုတ်ကြီးဖြစ်အပုတ်ကြီးဒလစီကြီးမြင်တော့တာပဲအဲ့ဒီတော့မှခန္ဓာကိုယ်ကြီးဥပါဒံဖြစ်ပြီအဲရုပ်ပေါ်မှာတခါစွဲလာမြန်ပြီဥပါဒံဖြစ်ပြန်အပြက်ဥပါဒံဖြစ်ပြန်ဘယ်လိုမြင်လဲတလောကလုံးမှာဖြစ်ကိုယ်ခန္ဓာကိုယ်မြင်တော့တလောကလုံးမြင်ပြီနေလည်းမအေးရညလည်းမအေးရတော့ဘူးသမာဓိကလည်းအားကြီးကောင်းတာကိုသမားကြီးအကြီးကောင်းတော့ကိုခန္ဓာကိုယ်ကြီးပုတ်ပွားပြီးတော့ဆက်ရက်ဆန်းရက်ထားတယ်မသားကြီးလို့ဒါကြီးပဲမြင်နေရတော့မရှုစိတ်တော့ဘူးမကြည့်ကျင်တော့ဘူးဒါကြီးဆက်ဆုပ်လာယွန်းလာမကြည့်ကျင်တော့ဘူးကိုခန္ဓာကိုယ်ပုံပြက်တယ်ကိုခန္ဓာကိုယ်ပုံပြက်တော့ဗဟိတကြပြန်တော့လဲရှောက်ပြီးကြည့်လိုက်တကမတွေတကာတွေရှောက်ကြည့်တယ်အကုန်လုံးပုံပြက်ဘယ်လိုပုံပြက်တယ်လဲကိုခန္ဓာကိုယ်ပုံပြက်လို့သူများခန္ဓာပုံပြက်တာကိုယ်ခန္ဓာကိုယ်မှပုံမပြက်ရင်သူများခန္ဓာဘယ်တော့မှပုံမပြက်ဘူးမျက်စိကမြင်စရာအကောက်မြင်အကောက်သိလိုက်တာအကောက်မြင်အကောက်ညှို့လိုက်တာနာငါလဲမြင်အပြက်ကိုမြင်တော့အပြက်ကိုညှို့လိုက်တယ်အကောက်မြင်တော့အကောက်ကိုညှို့လိုက်တယ်အဲ့ဒါကြောင့်မလို့မြင်တာရုပ်လို့ခင်ဗျားဟောတယ်အဲ့တော့ရုပ်ပြက်ကိုမြင်တော့ကိုယ်ခန္ဓာကိုယ်အပြက်တရားကြီးကိုရုပ်ပြက်ကြီးကိုမြင်တော့ဆယ်ရက်ဆငါးရက်ထားတဲ့မသားကြီးလိုပုံပြက်နေတာကြီးမြင်တော့ဗဟိတကြလည်းပုံပြက်ပြီတက္ကမကြီးတက္ကာကြီးကြီးလိုက်တယ်အယိုးစုကြီးသွားနေတယ်အပုံကြီးတွေသွားနေတယ်ကာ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 နဲ့အဲ့ဒီလိုပဲမြင်နေတော့အဲ့ဒီလိုမြင်နေတော့တကားတကမများစာတဲ့များတော့ပြောနေပြောတာရှိကြတယ်သရာဂံများဟာကာမရာဂခေါင်းပါတယ်လို့အဲ့ဒီလိုပြောနေပြောတာရှိကြသရာဂံဘာကိုမြင်လို့ခေါင်းပါတာတော့လို့အဲ့လိုမေးသရာဂံခေါင်းပါအောင်ဘာကိုမြင်လို့ခေါင်းပါနေတာလို့ဒုက္ခဝေဒနာကိုဒုက္ခဝေဒနာဖြစ်နေပြီဒုက္ခကိုမခံစားနိုင်တော့ဘူးအသင်းကိုပုံပြက်နေပြီရုပ်ကိုပုံပြက်နေပုံပြက်နေတော့အတုပါကြီးချင်းနေပြီအတုပါကြီးကိုမြင်နေပြီအဲ့ဒီအတုပါကြီးမြင်လို့ကာမကိလေသာခေါင်းပါတာပညာတင်လေးတာလားမတင်သေးဘူးပညာမတင်သေးဘူးရုပ်ပြက်ကြီးကိုမြင်နေပြီရုပ်ပြက်ကြီးမြင်တော့ကိုယ်ခန္ဓာကိုယ်လည်း၁၀ရက်၁၅ရက်ထားတဲ့မသားကြီးလိုပုတ်ပွားပြီးတော့ဒီလိုမြင်နေအဲ့ဒီလိုမြင်နေတော့ဒကာဒကမများသူများခန္ဓာတွေကြည့်လိုက်ပြန်တော့လေဒီလိုပဲမြင်နေနေလည်းမအေးရဘူးညလည်းမအေးရဘူးအကုန်လုံးတလောကလုံးရှာရှိကိုယ်ခန္ဓာကိုယ်လည်းပုံပြက်ပြီးတော့ကမ္မကြီးဝဲမနာသားကြီးလို၁၀ရက်၁၅ရက်ထားတဲ့မသားကြီးလို့ဒီလိုမြင်နေတော့တလောကလုံးရှာရှိတယ်ရေတွေကြီးလိုက်ပြန်လဲပုတ်ပွားပြီးတော့စူးပွက်ပြီးတော့ပုတ်ပွားနေတယ်မကြီးဝဲမနာသားကြီးမြင်တယ်အာကာသကောင်းငင်ကြီးကြီးလိုက်လဲကောင်းငင်တစ်ခွင်းလုံးပုတ်ပွားနေတယ်နတ်ပြည်၆ထာကြီးလိုက်ပြန်လဲနတ်သမီးတွေပုတ်ပွားနေတယ်ဗြဟ္မာပြည်ကြီးကြီးလိုက်ပြန်လဲဗြဟ္မာတွေပုတ်ပွားနေတယ်အောက်ကိုကြီးလိုက်ပြန်လဲဒဂမတွေကြီးလိုက်ပြန်လဲဒဂမတွေပုတ်ပွားနေတယ်တကားတွေကြည့်လိုက်ပြန်လဲပုတ်ပွားနေတယ်မကြည့်ဝဲဘူးကြောက်စင်းသူဖရာကြီးတွေကြည့်လိုက်ပြန်လဲပုတ်ပွားတယ်ရွှေကုံဖရာကြီးကြည့်လိုက်လဲပုတ်ပွားတယ်ဥပါဒါဖြစ်နေပြီလေဥပါဒါသိတ္တဖန်ဆင်းပြီလေအပြက်ဥပါဒါဖြစ်ပြီတကားတဲ့နာကအပြက်တစ်ဖက်တည်းညှုတ်ပြီအဲ့ဒီလိုအပြက်တစ်ဖက်တည်းညှုတ်ပြီဆိုတော့တကားကမများသရာကမများဟာကာမကိလေသာခေါင်းပါတယ်လို့ဒီလိုပြောနေပြောတာရှိတယ်ဘာကိုမြင်လို့ခေါင်းပါတာလုံးလို့ဒီလိုမေးလိုက်တော့ဘာဖြစ်လို့လဲယုံကြည်ကိုမြင်လို့ဗျာယုံကြည်ကိုမကြည့်ဝင်မနာသာကြီးကိုပုံပြက်လို့ဗျာပုံပြက်နေတော့ကိုယ်ခန္ဓာကိုယ်မှမလိုချင်တော့သူများခန္ဓာတွေလည်းမလိုချင်တော့ဘူးကိုယ်ခန္ဓာကိုယ်မနှစ်သက်တော့သူများခန္ဓာလည်းမနှစ်သက်တော့ဘူးကိုယ်ခန္ဓာကိုယ်မတာတွယ်တော့သူများခန္ဓာလည်းမတာတွယ်တော့ဘူးအဲ့ဒီလိုမှကာမကိလေသာခေါင်းပါတယ်ဘာကြောင့်ခေါင်းပါလဲလဲဥပဇင်းမြင်တာပြောကြလားနော်ဥပဇင်းမြင်ခဲ့တာအဲ့ဒီတော့ဒီလိုမြင်နေတော့ဥပဇင်းဟာရှားလိုက်တယ်တလောကလုံးမှာအာဃာသကောင်းငင်ကြီးကြည့်လေကိုယ်ယုတ်ကြီးဒီကိုတခါတပြက်နေတာပဲမြင်တာယုတ်ဆိုထားတာကိုဘယ်ဘဝဝိပဿနာဖြစ်အကုန်လုံးယုတ်ပြက်ကြီးမြင်တယ်တလောကလုံးကဓာကြီးမြင်မြင်နေတော့မှအဲ့တော့မှရှားကြည့်လိုက်တယ်ဦးမင်းအဲ့တော့ကိုယ်ခန္ဓာကိုယ်လည်းမကြည့်ဝင်တော့ကိုယ်တက္ကမကိုသွားပြီးအာယုံလေးနဲ့ကြည့်တယ်ကြည့်လိုက်တော့တက္ကမလည်းရကြံကြည့်တော့ပုတ်ပွားနေကိုယ်ခန္ဓာကိုယ်မကြည့်ရင်တော့တက္ကမများကောင်းသေးလားလို့အဲ့ဒီကိုယ်တက္ကမကိုယ်အာယုံလေးနဲ့ပြုတ်ကြည့်ကိုယ်တက္ကမကိုအာယုံလေးနဲ့ပြုတ်ရတက္ကမလည်းပုတ်ပွားပြီးတော့တခါတည်းမကြည့်ဝင်တာကြီးဖြစ်အဲ့ဒီလိုဖြစ်နေတော့တက္ကမများကိုယ်ခန္ဓာကိုယ်ကြီးလည်းမကြည့်ဝင်ဘူး
တက္ကမကြီးလည်းကြံတော့လည်းပုတ်ပွားပြီးတော့မကြည့်ဝင်တော့ဘူးအဲ့ဒီတက္ကမကြီးကလည်းပုတ်ပွားပြီးတော့ရှင်တွဲလို့နေနိုင်ပါဦးမလားမနေနိုင်တော့တွဲမတွဲနိုင်တော့ဘာကြောင့်မတွဲနိုင်လဲတဲ့ပုတ်ပွားပြီးတော့ကိုယ်ခန္ဓာကိုယ်ကလည်းပုတ်ပွားလို့တက္ကမခန္ဓာကလည်းပုတ်ပွားလို့မကြည့်ကျင်ဘူးကိုယ်ခန္ဓာကိုယ်မကြည့်ကျင်လို့တက္ကမခန္ဓာမကြည့်ကျင်လားကိုယ်ခန္ဓာကိုယ်တာတွင်အကောင်းမြင်ရင်တက္ကမလည်းအကောင်းမြင်ဒါကြောင့်မလို့သရဂံများဟာရုပ်ပြက်ကိုမြင်နေလို့ဒုက္ခဝေဒနာကိုဒုက္ခဝေဒနာဖြစ်ပြီဒုက္ခမခံစားနိုင်တော့ဘူးတလောကလုံးပုံပြက်ပြီပုံပြက်တော့မှအဲ့ဒီတော့မှဒကာဒကာမများဓာတ်ကြီးလေးပါးကိုလည်းသဘောကိုပေါက်ဘယ်လိုလဲတဲ့အမြင်ဓာတ်ကိုပထဝီသဘောအာဘောဤသဘောတေဇောဤသဘောဝါယောဤသဘောအမြင်သဘောတွေကိုလည်းတွေ့လာတယ်အော်အယိုးစုဆိုတာမာခြင်းလက္ခဏာအာဘောဆိုတာဖောင်းကပ်ပြီးယိုစီးခြင်းလက္ခဏာပုတ်ွားတာအာဘောဤလက္ခဏာပါလားမီးတွေလောင်ကျွမ်းတာတေဇောဤလက္ခဏာပါလားအမြင်ဓာတ်ကိုမြင်တာဝါယောဤလက္ခဏာကရေမြုပ်ရေဆိုင်ခဲကြီးလို့စူပွက်လာတဲ့သဘောတွေပါလားဩသူလည်းပဲရုပ်ပြက်ကြီးကသူသဘောသူစောင်းနေတယ်ဓာတ်သဘောပဲမြင်လာပြီအဲ့ဒီလိုမြင်လာတော့ဓာတ်သဘောဓာတ်ဆောင်နေပါလားမြင်များပြီအဲ့ဒီမှာပြစ်လိုက်ပြစ်လိုက်ပြစ်လိုက်ခုနကတည်းကဓာတ်ကြီးလေးပါတစ်ခုပြီးတစ်ခုပြောင်းလို့တဲ့သဘောလည်းမြင်ခဲ့တယ်အထင်ညာမှလည်းအခုအမြင်ညာအယိုးစီအယိုးကျူးကြီးပေါ်လာလဲပြက်သွားတယ်ပုတ်တာပေါ်လာတယ်ပြက်သွားတယ်အဲမိရီလောင်ကျွမ်းနေတာလည်းပြက်သွားတယ်ရေမြုပ်ကြီးဆိုင်ခဲကြီးစူပွက်လာလည်းပြက်သွားတယ်အနာဆွေအနာဟောင်းကြီးများလို့ပိုလောင်ပြီးစားပြီးတဖြည်းဖြည်းစားတောင်းနေတာမြင်လည်းပြက်သွားတယ်ဖြစ်လိုက်ပြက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 ်လိုက်ဒီပုံမှာအနိစ္စဒုက္ခအနာတ္တလက္ခဏာ၃ပါးလည်းမြင်ပြီအဲဓာတ်သဘောနဲ့ဓာတ်ကြီးလေးပါလည်းမြင်ပြီဓာတ်ကြီးလေးပါမြင်မြန်တော့အမြင်ဓာတ်ကိုရဓာတ်သဘောကိုဓာတ်ကြီးလေးပါကိုမြင်တော့ဩဒါလည်းအကြောင်းအကျိုးပါပဲဒါလို့ဒီပေါ်မှာမြင်များမြင်များတော့ဒီပေါ်မှာပြညာစင်သေးလားမစင်သေးဘူးပုံထားကြီးပွာထားကြီးတရောကလုံးမြင်တော့ကာမကိလေသာခေါင်းပါကိုယ်ခန္ဓာကိုပုံပြက်တော့သူများခန္ဓာမလိုခြင်းတော့ဘူးကိုယ်ခန္ဓာကိုလည်းမလိုခြင်းတော့ဘူးမြင်နေအဲ့ဒီလိုတရောကလုံးဟာရစရာမရှိအောင်မြင်နေတော့မှအဲ့ဒီတော့မှကာမကိလေသာခေါင်းပါဘာကြောင့်ဘယ်လိုမြင်လို့ခေါင်းပါတာလဲဒီတိုင်းမြင်နေလို့ခေါင်းပါမယ်များထင်သလားမျက်စိကအကောင်းမြင်နေအကောင်းနာငါသိနေတာမသိကြဘူးဒီတိုင်ရထားလို့ရတာမဟုတ်ဘူးမြင်စရာမရှိမှသိစရာမရှိတာမြင်စရာရှိရင်အကောင်းမြင်အကောင်းသိတယ်တချို့ကသိပြီးရောပေါ့လို့ဆိုတယ်မိမမြင်မိမသိလို့မရဘူးနာငါညှော့လိုက်ကြပါဝေဒနာခံစားလိုက်ကြပါအဲသဘောပြောပြတာတော့သဘောဝနာကြအဲ့ဒီတော့တရားဓမ္မပြရုပ်ပြည့်ကြီးမြင်နေတော့အမြင်ဓာတ်ကိုတွေ့ပြီဓာတ်ကြီးလေးပါးလည်းသိပြီဓာတ်ကြီးလေးပါးကိုမြင်တော့အကြောင်းအကျိုးကိုရှုလိုက်ခုနသောတာပန်ရှုနေဒီမှာရုပ်ပေါ်ကိုရှုပြန်ဘယ်လိုရှုပြန်ဩဓာတ်ကြီးလေးပါကလည်းသူသဘောသူစောင်းနေပါလားအကြောင်းအကျိုးပါလားပထဝီဓာတ်ဆိုတာမာမှုလက္ခဏာအယုစုကြီးပါလားအာဘောဤလက္ခဏာဟာဖောင်းကာခြင်းယိုစီးခြင်းပါလားဖွဲ့စီးခြင်းပါလားတေဇောဟာမိဒီလောင်ကျွမ်းနေပါလားဝါယောဟာတွန်းကံပြီးတော့ဖြစ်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 နဲ့ရေမြုပ်ရေဆိုင်ခဲကြီးလို့စူပွက်နေပါလားဩအကြောင်းအကျိုးဟာတစ်ဆတ်ဖြစ်ဖြစ်ပြီးတော့တစ်ဆတ်ဖြစ်ဖြစ်ပြီးတစ်ဆတ်ဖြစ်ပြည့်နေတဲ့သဘောပါလားဓာတ်ကြီးလေးပါပါလားလို့ဆိုတာရုပ်ပြက်ပေါ်မြင်များမိဒီရုပ်ပြက်ပေါ်ကနေပြီးတော့တဏှာဟာခေါင်းပါပြီတဏှာဒီမဲ့ဖတ်တော့မယ်တရားကမှများအဲ့ဒီလိုဓာတ်ကြီးလေးပါးကိုအကြောင်းကျိုးဆင်ញံလို့ဒီဘောကိုတခါခန္ဓာ၅ပါးတခါမြင်များမယ်ဘယ်လိုမြင်များလဲတဲ့ဩခန္ဓာ၅ပါးဒီရုပ်ပြက်ပေါ်ကနေပြီးတော့ဝေဒနာကြီးဖြစ်နေပြီဘယ်လိုများမကြည့်ခြင်းမတဲ့မနေရဘူးကြည့်နေရတာဒီဟာကြီးကိုလော့အောင်ယုံကျင်တယ်ယုံကျင်နေတဲ့နေရတာတဲ့တလောကလုံးကနေလည်းမအိရညလည်းမအိရဒုက္ခဝေဒနာကိုဒုက္ခဝေဒနာဖြစ်ပြီတရားကမိမက်ကဘယ်လိုသတ်တယ်လဲတဲ့ဖခင်ကဟောထားကာယသတိပဋ္ဌာန်ကာယ ानु ပါဒနာဝေဒနာသတိပဋ္ဌာန်ဝေဒနာ ानु ပါဒနာစိတ်ဓာတ်သတိပဋ္ဌာန်စိတ်ဓာတ် ानु ပါဒနာဓမ္မာသတိပဋ္ဌာန်ဓမ္မာ ानु ပါဒနာသတိပဋ္ဌာန်တရား၄ပါးအဲ့ဒီတော့သရဂါများကဘယ်လိုမြင်နေလဲတဲ့မျက်စီနဲ့မြင်လဲအော်ဒါမြင်နေရတာမမြင်မြင်မဲ့လည်းမနေရမျက်စီနဲ့မြင်နေရတာဒါနှစ်ပါးပေါင်းစုံဖတ်တာနန္တရာအပုတ်ထာကြီးဝေဒနာခံစားနေရပါလားမခံစားခြင်းနဲ့မနေရမမြင်မြင်မဲ့လည်းမနေရပါလားခံစားနေရပါလားဒီရုပ်နဲ့ဒီနာတထတိဖြစ်ပြီးတထတိပြည့်နေရပါလားမြင်တဲ့အပေါ်မှာဝေဒနာမြင်သွားပြီဒုက္ခဝေဒနာဖြစ်နေပြီဩဒါလည်းပဲမြင်လိုက်တဲ့ဥစ္စာမခံစားခြင်းနာကလည်းဝေဒနာဒေါသစိတ်တွေပါလားလို့မြင်များမိစိတ်တွေဩဒါလည်းပဲဝေဒနာခံစားနေတဲ့စိတ်တွေပါလားဒါလည်းဝေဒနာပါလားလို့ဝေဒနာဖြစ်ပြီအဲ့တော့ဝေဒနာဖြစ်တော့တကား6ပေါက်ကအာယုံ6ပါမျက်စိကနေပြီးတော့အသင်းကိုရုပ်ပေါ်ကနေပြီးဒုက္ခဝေဒနာကိုဒုက္ခဝေဒနာဖြစ်တော့မြင်တာဝေဒနာဖြစ်သွားတော့
ကြားလိုက်တဲ့အသံဒါလည်းဝေဒနာပါလားမြင်တာလည်းဝေဒနာကြားတာလည်းဝေဒနာနားတာလည်းဝေဒနာစားတာလည်းဝေဒနာထိတာလည်းဝေဒနာသိတာလည်းဝေဒနာမြင်တာလည်းဝေဒနာသိပြီးဝေဒနာပြတ်တယ်ကြားလိုက်တဲ့အသံလည်းဝေဒနာသိလိုက်တယ်ဝေဒနာပြတ်တယ်နားလိုက်တာလည်းဝေဒနာသိလိုက်တယ်ဝေဒနာပြတ်သွားတယ်စားလိုက်တဲ့အရာလည်းဝေဒနာပဲသိလိုက်တယ်ဝေဒနာပြတ်သွားတယ်ထိလိုက်တဲ့အတွေ့လည်းဝေဒနာသိလိုက်တယ်ဝေဒနာပြတ်သွားတယ်သိလိုက်တဲ့စိတ်ကလေးလည်းဝေဒနာပဲသိလိုက်တယ်ဝေဒနာပြတ်သွားတယ်ဝေရဏသတိပဋ္ဌာန်ဝေရဏနုပါဒနာတဲ့ဘုရားဟောထားတာနော်သတိပဋ္ဌာန်တရားခုနတုန်းကသောတာပန်ကာယသတိပဋ္ဌာန်ကာယနုပါဒနာအခုဟာကဝေရဏနံခံစားနေတော့ဒုက္ခဝေဒနာကိုဒုက္ခဝေဒနာဖြစ်နေတော့မက်ကသပိသောတာသရဂံဘာလို့မက်သတယ်လဲဝေရဏနဲ့သဖြစ်တယ်ဝေရဏဒုက္ခဒုက္ခဝေဒနာကိုဒုက္ခဝေဒနာဖြစ်တော့မကြည့်ရင်တော့မခံစားတော့ဘူးဝေဒနာချုပ်တယ်မျက်စိဘောက်ကနေပြီးအတန်နဲ့ဝေဒနာချုပ်တယ်မက်ကကြီးသမြင်လားဝေဒနာဖြစ်ကုန်ပြီလေဒုက္ခဝေဒနာအဲ့ဒါဝေဒနာသတိပဋ္ဌာန်ဝေဒနာနှုတ်ပဒနာဖြစ်ကုန်အဲ့ဒီတော့မှအကြောင်းအကျိုးတစ်ခါပြန်ရှာတယ်ခန္ဓာငါးပါးကိုပြန်ရှာတယ်ဒီရုပ်ပေါ့ရုပ်ပေါ်ကိုပြန်ရှာတော့ဘယ်လိုမြင်လာတယ်သခိုးမိပြန်အပုံကြီးကိုအပွားကြီးကိုအယိုးကြီးဒလစီကြီးဒီလိုပဲမြင်တယ်ကြောက်လာပြီရုပ်ထွက်ခြင်းမနေလည်းမအေးရညလည်းမရောက်အဲသခိုးမိပြန်ပြီဘယ်လိုမိပြန်လဲတဲ့ဩသူသဘောသူပြင့်နေတဲ့ဥစ္စာဘုရားကဟောထားတယ်ယုပ္ပခန္ဓာဝေရဏခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာနံခန္ဓာလေးပါယုတ်တရားခန္ဓာ၅ပါယုတ်နာနာပါယုတ်ယုတ်ပေါ်ကိုခန္ဓာ၅ပါမြင်များခန္ဓာ၅ပါမြင်တယ်ဘယ်လိုမြင်လဲဩမြင်တာကလည်းယုပ္ပခန္ဓာခံစားနေတာကဝေရဏခန္ဓာပုတ်တယ်လို့သင်ညာပေးတာပုတ်တာကြီးအယူမှားပြီးတော့ပုတ်တာကြီးတည်နေပါလားအယိုးရဲ့လို့တင်ညာပေးလို့အယိုးကြီးကိုဆွဲလမ်းပြီးကညှိနေတယ်မကြည့်ရင်လည်းစိတ်တည်ဒေါသစိတ်တည်ဖြစ်နေရပါလားတင်ညာလိမ်မှသိကြပြီဒီပေါ်မှာဩအယိုးရဲ့လို့တင်ညာပေးလို့အယိုးကြီးဖြစ်နေရပါလားအပုတ်ရဲ့လို့တင်ညာပေးလို့အပုတ်ကြီးဖြစ်နေရပါလားမိဒီလောင်ကျွမ်းနေတယ်လို့တင်ညာပေးလို့မိဒီလောင်ကျွမ်းနေရပါလားရေမြုပ်ရေဆိုင်ခဲကြီးစူပွက်နေလို့တင်ညာပေးနေလို့ရေမြုပ်ရေဆိုင်ခဲကြီးလို့စူပွက်နေပါလားအကြောင်းတင်ညာလိမ်လိုက်လို့အကျိုးဥပါဒံခန္ဓာတွေပုတ်တာတွေပွာတာတွေဝေဒနာတွေခံစားပြီးတော့ဒုက္ခကြီးတွေ့နေပါလားလို့တမြင်များပြီးဒုက္ခသစ္စာသမုဒိယလည်းမြင်များပြီးအကြောင်းအကျိုးမြင်များပြီးရုပ်ပေါ်ကသေသေးချာချာသဘောပေါက်အောင်လာကြတော့သစ္စာကိုပြောနေတာအကြောင်းကိလေသာအကျိုးညာကဒေါသမောဟသစ္စာလေးပါးကိုပြောနေတယ်ရုပ်ပေါ်ကိုမြင်တဲ့သစ္စာနာမ်ပေါ်ကိုမြင်တဲ့သစ္စာအဲ့ဒီသစ္စာလေးပါးကိုပြောနေတယ်အဲ့ဒီတော့ဒကာဒကာမများအခုရုပ်ပေါ်ကိုအကြောင်းသင်ညာလိမ်မှသိပြန်ပြီပုတ်တယ်လို့တင်ညာပေးလို့ပုတ်နေရ။ပွားတယ်လို့တင်ညာပေးလို့ပွားနေရတာ။တင်ညာလိမ်မသိပြန်ပြီဥပါဒခန္ဓာကိုမြင်ပြန်ပြီ။ဩတင်ညာကလိမ်လို့အယုတ်ရယ်လို့အယုတ်ကြီးဖြစ်မရှိတာကြီးအရှိငါထင်းနေပါလား။ပုတ်တယ်လို့တင်ညာပေးလို့ပုတ်နေရပါလား။မိဒီလောင်ကျွမ်းနေတယ်လို့တင်ညာပေးလို့မိဒီလောင်ကျွမ်းနေပါလား။ရေမြုပ်ရေဆိုင်ခဲကြီးလို့စူပွက်နေတယ်လို့တင်ညာပေးလို့ရေမြုပ်ရေဆိုင်ခဲကြီးစူပွက်နေတဲ့ယုတ်တရားဥပါဒခန္ဓာတွေဖြစ်နေပါလားအကြောင်းအကျိုးဖြစ်နေတဲ့ဥပါဒခန္ဓာတွေပါလားဒုက္ခသစ္စာကြီးပါလားဆိုတော့အကြောင်းတင်ညာလိမ်မှသိပြန်ပြီအကြောင်းတင်ညာလိမ်မှသိတော့ဒီအပေါ်မှာပုတ်တယ်လို့တင်ညာပယ်လိုက်ပုတ်တယ်လို့တင်ညာမပေးတော့ဘူးသူသဘောသူဆောင်နေတဲ့မြင်တာယူပက်ခန္ဓာခံစားနေတာဝေဒနာခန္ဓာတင်ညာပေးနေတာကတင်ညက်ခန္ဓာပြုပြင်စီရင်ပေးတာကသင်္ခါရခန္ဓာဝိညာဏံလေးရတော့ခံစားပြီးပြက်တယ်ခန္ဓာ၅ပါးသာဖြစ်တယ်ခန္ဓာ၅ပါးသာပြက်တယ်အကြောင်းတင်ညာကပုတ်တယ်ပွားတယ်လို့တင်ညာပြီးလို့ပုတ်တာကြည့်ပြီးခံစားနေရတဲ့ဒုက္ခတရားကြီးပါလားလို့ဆိုတော့တင်ညာလိမ်မသိပြန်တင်ညာလိမ်မသိတော့ပုတ်တယ်လို့တင်ညာမပြီးတော့ဘူးပွားတယ်လို့တင်ညာမပြီးဘူးအယိုးရဲလို့တင်ညာမပြီးဘူးမိဒီလောင်တယ်လို့တင်ညာမပြီးဘူးရင်းညွတ်ကြောင်းတရားကြောင့်မို့လို့အကျိုးရာကဖြစ်ပြီးတော့တခါတည်းမခံစားရဘဲနဲ့အယိုးရဲလို့စွဲလမ်းခြင်းဥပါဒခန္ဓာတွေဖြစ်ဒါတွေသိပြီဒုက္ခသစ္စာကြီးမြင်အဲ့ဒီအကြောင်းတင်ညာကိုလိမ်မသိတော့အကြောင်းတင်ညာအယိုးရယ်ပုတ်တယ်မိဒီလောင်တယ်ရေမြုပ်ရေဆိုင်ခဲကြီးရယ်လို့တင်ညာပယ်လိုက်တင်ညာပယ်လိုက်တော့အကျိုးဖြစ်မဲ့ဥပါဒံခန္ဓာတွေပုတ်တာကြီးမတင်ညာမပယ်တော့မပုတ်တော့ဘူးအယိုးရယ်လို့တင်ညာမပယ်တော့အယိုးမဖြစ်တော့ဘူးမိဒီလောင်ကျွမ်းနေတယ်လို့တင်ညာမပယ်တော့မိဒီမလောင်တော့ဘူးရေမြုပ်ရေဆိုင်ခဲကြီးစူပွက်နေတယ်လို့တင်ညာမပယ်တော့ရေမြုပ်ရေဆိုင်ခဲကြီးလို့စူပွက်နေတာမဖြစ်တော့ဘူးဟဲ့ကဏ္ဍကြီးသွားဘယ်လိုကဏ္ဍကြီးသွားလဲဟိုဘက်ကူးသွားပြီဟုတ်ပဲကူတာလက်ဦးတော့ပညာသင်နေတာဟောပညာမြင်သွားတယ်သရာကံကနေပြီးဟုတ်ပဲကူသွားဘယ်ပဲကူသွားလဲတဲ့ပုတ်တယ်လို့သင်ညာမပြီးတော့မပုတ်တော့ခဏခြေသွားတော့ဘယ်လိုမြင်နေလဲတဲ့ခန္ဓာကိုယ်ကြီးမမြင်တော့ပုတ်တယ်လို့လည်းပုတ်တာကြီးမမြင်ဘူးအယိုးလည်းမမြင်ဘူးမိတွေလောင်ချွားနေတယ်မမြင်တော့ဘူးရေမြုပ်ရေဆိုင်ခဲကြီးစူပွက်နေတယ်လည်းမမြင်တော့ဘူး
သောတာပန်ဟာခေါ်ဟောသမုတ်ထားတဲ့အတိတ်ကာလတုန်းကအယူမအမမမိမပဲယောက်ျားပဲနားတယ်၊ကြိုက်တယ်၊ထုံတယ်၊ကျင်းတယ်၊ဖိုးသူတော်ရသေဖုန်ကြီးကြောက်စင်းလူဖရာရွှေတုံဖရာဆိုလဲခေါ်ဟောသမုတ်ထားတဲ့ပညာမရှိတော့ဘူးခေါ်စရာမရှိတော့ဘူးဘယ်လိုခေါ်စရာမရှိတဲ့ခန္ဓာငါးပါးမြင်သွားလို့အကြောင်းအကျိုးမြင်သွားလို့ဝိစာပညာပြည့်သွားတယ်အခုလဲရုပ်ပေါ်ကိုဘယ်ပညာပယ်လိုက်တယ်လဲတဲ့သံဌာဏပညာကိုပယ်လိုက်တော့သရဂံများဟာသံဌာဏပညာကိုကောင်းတာမမြင်တော့ပုတ်တာပွားတာကြီးကိုကောင်းတဲ့ပညာကိုပယ်လိုက်တယ်ကျူတယ်ချောတယ်လှတယ်မရှိတော့ဘူးကဏပညာကြီးမြင်တယ်အခုကဏပညာကိုသရာဂံကနေပြီးအနာဂံကိုတခါတည်းကိုဘယ်ဟာပယ်လိုက်တယ်လဲကဏပညာပုတ်တယ်လို့သင်ညာမပြေတော့မပုတ်တော့ကဏကြီးတော့ပရမအနုမြင်မှောက်လောက်ရှိတဲ့ယုတ်တရားလေးဖွာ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 တလောကလုံးဒါပဲမြင်နေတော့သင်ညာမရှိတော့ဘူးပုတ်တယ်ဖွာတယ်လို့သင်ညာမပြေတော့မပုတ်တော့ဘူးဘာကိုမြင်လဲယုတ်ကဏကြီးတော့ယုတ်ကဏနံကဏကြီးတော့ကြီးသွားတော့ဒဂရကမများအနာဂါကြီးများဟာဖြင့်လေကာမကိလေသာပယ်တယ်လို့ဒီလိုပြောနေပြောတာရှိအနာဂါကြီးများကာမကိလေသာပယ်တယ်လို့ဒီလိုပြောနေပြောတာရှိတော့အခုဟာဖြင့်ကဏပညာကိုပယ်လိုက်ကဏပညာပုတ်တယ်လို့သင်ညာပယ်လိုက်တာကဏပညာခေါ်တယ်သရဂံဟာကဏပညာမြင်နေတယ်ကာမကိလေသာခေါင်းပါတယ်ပညာသင်တာမသင်အဲ့ဒီကဏပညာကိုသင်ညာလွတ်ထွက်သွားတော့သဘာဝပညာဖြစ်သွားသဘာဝပညာပါလေတဲ့ပရမအနုမြုံမှောက်လောက်ရှိတဲ့ယုတ်တရားလေးတွေတဖွာဖွာပြုတ်ပြက်နေတဲ့ဒါတလောကလုံးဒါပဲမြင်တော့ကိုယ်ခန္ဓာကိုယ်ကြီးလည်းသံဌာဏပုတ်တာပွားတာကြီးမရှိတော့ဘူးဖွာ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 မြင်ပြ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 တခါတည်းလူသမာနတ်သမာဗြဟ္မာသမာမမြင်ကောင်းတဲ့တရားကိုခန္ဓာကိုယ်ကြီးကိုခဏကြည့်မျက်စိတမိတ်လျှက်တဲ့ပြက်လက်တွေ့ယုတ်ကရီ9000နံကရီသသိန်းကိုဘုရားကဟောထားတယ်အဲ့ဒီဟာလေးတွေယုတ်ကရီ9000နံကရီသသိန်းတဖွာဖွာပြုတ်ပြက်ထားတယ်ဒါပဲမြင်နေတော့အဲ့ဒီလိုမြင်တော့မှကိုယ်ခန္ဓာကိုယ်ကြီးလည်းမရှိတော့ဘူးကနချီတော့အမှုံလေးကြီးဖြစ်တယ်။တလောကလုံးအမှုံလေးကြီးဖြစ်တယ်။ဖရားကြီးကြီးလိုက်ပြန်လဲအမှုံလေး။တလောကလုံးကြီးလိုက်တဲ့အမှုံလေး။လူလောကကြီးလိုက်တဲ့တလောကလုံးအမှုံလေး။ရေကြီးကြီးလိုက်တဲ့အမှုံလေး။သက်ပင်လေးကြီးလိုက်တဲ့အမှုံလေး။မြေကြီးကိုကြီးလိုက်တဲ့အမှုံလေး။အာကာသကောင်းငင်ကြီးကြီးလိုက်တဲ့အမှုံလေး။နတ်ပြည်ကြီးလိုက်ပြန်တော့လဲအမှုံလေး။အကုန်လုံးတလောကလုံးရှောက်ကြီးလိုက်တဲ့အမှုံလေးကြီးဖြစ်ကုန်ပြီပရမအနုမြုံမှောင်လောက်ရှိတဲ့ယုတ်တရားလေးတွေကိုဗြဟ္မာသမန်လူသမန်နတ်သမန်မမြင်ကောင်းတဲ့တရားကိုဓမ္မစကုံကြီးပွင့်ပြီးတော့တခါတည်းမြင်ပြီးဘယ်လိုမြင်လဲပရမအနုမြုံမှောက်လို့ရှိတဲ့ယုတ်တရားလေးယုတ်ယုတ်ချင်းထိကိုက်ပြီးတော့တပြင်းမြင်ပြက်နေတဲ့သဘောတရားလေးမြင်ပြီးအဲ့ဒီလိုနာမပညာရခေါ်စရာလည်းမရှိတော့ဘူးသံဌာဏလည်းဖြူတယ်ချောတယ်လို့လည်းမမြင်တော့ဘူးကဏပညာလည်းပုတ်တယ်ပွားတယ်လို့မမြင်တော့ဘူးပယ်လိုက်ကုန်ပြီပညာတည်းမရှိမှမရှိတော့ပဲကိုပယ်လိုက်ကုန်ပြီဘာမြင်လဲသဘာဝပညာအမှုံလေးတွေမြင်နေကြပြီအဲ့ဒီအမှုံလေးတွေစွဲနေကြပြီဥပါဒဖြစ်ပြီအဲ့ဒီလိုအမှုံနေမြင်တော့မိမယောက်ျားဖိုးဆိုတော့ယသိကြောက်စင်းမှုဖရာရွှေတုံဖရာမမြင်တော့ဘူးမမြင်တော့မှကဏချေတော့မှကာမကိလေသာပယ်တာဗျာဒကမမြင်နေသေးလို့ရှင်ပယ်နိုင်ပါမလားအခုပုံကိုယ်တွေကမကျင်မဲနဲ့ပယ်နိုင်တယ်ဆိုတာကကဏချေမလားဗျာအဲ့ဒီလိုဥပဒေကမဲကျင်တယ်ကဏပယ်ကဏချေမဗျာမိမကိုယောက်ျားကိုမမြင်မဗျာတလောကလုံးဟာပရမအနုမြုံမောလောက်ရှိတဲ့ယုတ်တရားလေးတွေကိုတပွားပွားပြုတ်ပြက်ပြီးတော့တခါတည်းဖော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 ဒါအခုပြောတာကဒီမဲ့ကြာသေးတယ်အပြက်ကသိမြန်ဖရာကဟောထားတာအလကားဟောထားတာမဟုတ်ဘူးပညာငါးချက်နာမပညာသံဌာဏပညာကဏပညာသဘာဝပညာအခုသဘာဝပညာမြင်နေတယ်သဘာဝပညာဆိုတလောကလုံးသဘာဝကြီးမြင်နေတယ်အဲ့ဒီလိုသဘာဝမြင်တော့ရှားကြည့်လိုက်တဲ့ကိုဋ္ဌကမတဲ့မမြင်တော့ဘူးအမုန်းကြီးဖြစ်နေပြီအမေအဖေလည်းမမြင်တော့ဘူးကြောက်စင်းတို့ဖရာကြီးတွေလည်းမမြင်တော့ဘူးရွှေတကုံဖရာကြီးတွေလည်းမမြင်တော့ဘူးရေမြေတော့တောင်သမုတ်ဖရာဘာမှမရှိဘူးပြညာစင်သွားပြီဩခေါ်ခေါ်သမုတ်ထားတဲ့ဥစ္စာရေဒီဆိုတာလည်းပညာတွေပါလားမရှိတာတွေပါလားဖရာဆိုတာလည်းပညာပါလားကြောက်စင်းတို့ဖရာဆိုတာလည်းပညာပါလားတက္ကမဆိုတာလည်းမရှိတာတွေအရှိထင်ငယ်ပါလားဘာရှိလဲတလောကလုံးသဘာဝယုတ်သဘာဝအနန္တပဲရှိပါလားဆိုသဘာဝပညာကိုမြင်နေအဲ့ဒီတော့မှကာမကိလေသာပယ်နိုင်ပါလေဗျာအနုဘုံလို့ရှိရင်တက္ကမမြင်တက္ကမကိုမပယ်နိုင်ပါဘူးဗျာဒီတက္ကမမြင်တက္ကသွားသိလိုက်ရင်မပယ်နိုင်ပါဘူးဗျာကာမကိလေသာကာမကိလေသာပယ်တယ်ဆိုတော့ယုတ်ကဏနံကဏကြေသွားမှအပြင်အာရဏ6ပါးကိုအသင်းတို့အတန်တို့အနတ်တို့ရတာတို့ပြုတ်ကျသွားတာပါဗျာအဲ့ဒါမှကာမကိလေသာပယ်တာပါဗျာအနာဂါကြီးများကာမကိလေသာပယ်တယ်လို့ပြောနေပြောတာရှိတယ်ဒေါသမရှိဘူးလို့ပြောလိုက်ကြတာအဲ့တော့ပြောစရာမှမရှိပဲတဏ္ဌာနတွေမှမမြင်တော့ပဲနဲ့ကဏတွေမှမမြင်တော့ပါခေါ်စရာမရှိလို့ဒေါသလည်းမရှိတော့ဘူးကာမကိလေသာလည်းမရှိတာပါဗျာအဲဒီလိုအမြင်အသိကိုတရားဓမ္မများဖောက်ပြန်ချနေတာ
ဒီညဖို့မှာအတိဆုံးအောင်ဟောမယ်လို့မနေ့ကလည်းတာဝန်ခံတာလို့အပင်မခံပြီးဟောတာပါဗျာတရားတခါတခါဟောလို့ရှိရင်ချွေးလုံးနှစ်ပါးလုံးကြရတာပါပဲတရားဓမ္မများဒါသရာနဲ့ဟောနေတာနော်ကိုယ်ခန္ဓာကိုယ်ကမြင်တဲ့အမြင်တွေအသိတွေကိုဟောနေတာတရားဓမ္မများအခုဟာဖြင့်ကာမကိလေသာပယ်တဲ့စခန်းရောက်သွားပါပြီဗျာခဏယုတ်ခဏနံခဏခြေသွားပါပြီဗျာအဲ့ဒီတော့ယုတ်ခဏနံခဏခြေသွားတော့ဒီပေါ်မှာရှုပြန်ပြီဘယ်လိုရှုလဲတဲ့ဘုရားဟောတာဩမျက်စိတမိတ်ရှေ့ရတဲ့ပြက်လက်တွေယုတ်ကလေးငါတော့နံကလေးသသိန်းတို့ဘုရားဟောထားပါလားဘုရားရှင်ကိုရမကြီးဟောထားငါကတော့များတာပဲသိများတာပဲသိတယ်ယုတ်ကလေးငါတော့ဖြစ်လာတယ်ယုတ်တွေယုတ်ကလေးငါတော့ပြက်သွားတယ်နံကလေးသသိန်းကဘယ်လိုများချုပ်ချောက်ဖြစ်ပြပါလိမ့်မလဲအဲ့ဒီမှာဆင်ញင်ကြည့်ဆင်ញင်ကြည့်လိုက်တဲ့အချိန်ခါကျတော့ဒီအပေါ်မှာဩမြတ်စိတ်တမိတ်လျှက်တဲ့ပြက်လက်တွေရုပ်ကလေး9000နံကလေးသသိန်းဆိုတာဩမြတ်စွာဘုရားဟောထားတာတဲ့မှန်ပါလားဆိုတာဒီမှာမြင်များမိဘုရားဟောထားတဲ့တရားနဲ့မြတ်စိတ်တမိတ်လျှက်တဲ့ပြက်လက်တွေရုပ်ကလေး9000ငါတော့မရင်နိုင်ဘူးမြတ်စိတ်တမိတ်ကိုပြက်လိုက်တဲ့ဥစ္စာကနဲတာမှမဟုတ်ပဲမြင်လာမြအကုန်လုံးဖွာဆိုပြက်သွားတာပါဩမြင်လိုက်တာဆိုရုပ်အသင်းလေးတွေကိုပရမအနုမြို့ဖို့တော့ရှိတယ်ရုပ်ကလေး9000ငါတစ်ချက်တည်းမြင်လိုက်တစ်ချက်တည်းမြင်လိုက်တဲ့ဥစ္စာယုပ္ပခန္ဓာရောဝေရณะခန္ဓာရောသင်ညက်ခန္ဓာရောသင်္ခါရခန္ဓာရောဝิญညာနဲ့ခန္ဓာခန္ဓာ၅ပါးတထတိပြစ်ပြီးတထတိချုပ်သွားပါလား။ဩယုတ်ကလေး9000နံကလေးသသိဆိုတဲ့ဥစ္စာခန္ဓာ၅ပါးတထတိဖြစ်တဲ့ယုတ်ကလာပတပုံပေါ်မှာခန္ဓာ၅ပါးဖြစ်ပြီးခန္ဓာ၅ပါးချုပ်သွားပါလား။ဩဝေရณะလဲယုပ္ပခန္ဓာလဲပါတယ်ဝေရณะခန္ဓာလဲပါတယ်သင်ညက်ခန္ဓာလဲပါတယ်သင်္ခါရခန္ဓာလဲပါတယ်ဝิญညာလဲပါတယ်နံခန္ဓာ၄ပါးယုတ်ပြခန္ဓာ၅ပါးတထတိပြစ်ပြီးတထတိချုပ်ပါလား။ဩငါမျက်စိတမိတ်လျက်ရတဲ့ပြက်ကလေးနဲ့များလောဘစိတ်ကလေးနဲ့စိတ်တခဏလေးနဲ့များချုပ်လိုက်ပြီဆိုလို့ရှိရင်ယုတ်ကလေး9000နံကလေးသိငါခံလို့မကုန်နိုင်ပါဘူးလားဆိုအဲ့ဒီပေါ်မှာယုတ်ကလေး9000နံကလေးဇာတိမြင်တော့တာဗျာဒီအကြောင်းကြောင့်ဒီအကျိုးပါလားဆိုတော့အကြောင်းအကျိုးမြင်များမိအဲ့ဒီသဘာဝယုတ်ကလေးပေါ်မှာဩဒီသဘာဝယုတ်ကလေးပေါ်မှာရှုပ်နေတဲ့ချက်ကမျက်စိတမိတ်လျက်ရတဲ့ပြက်လက်တွေအကြောင်းအကျိုးမျက်စိပေါက်ကလည်းမျက်စိပေါက်ကနေပြီးတော့မျက်စိတမိတ်လျက်ရတဲ့ပြက်လက်တွေယုတ်ကလေး9000နံကလေးသိချုပ်ပြောက်ကြည့်ပြလိုက်ဆိုမျက်စိကအမှန်မြင်အမှန်သိရင်သိမသိလို့ရှိရင်မျက်စိတမိတ်ကလေးနဲ့ຢာကစိတ်ကလေးများဖြစ်သွားပြီဆိုရင်ယုတ်ကလေး9000နံကလေးသိငါခံရတော့မှာပါလားဆိုတော့ဒီမှာကြောက်ပြန်သဘာဝယုတ်ပေါ်မှာကြောက်ပြန်အဲ့ဒီတော့မှဖလုတ်စရာမရှိတော့ဘူးတရားဓမ္မများအဲ့ဒီပရမအနုမြုံမှုန့်လောက်ရှိတဲ့ယုတ်တရားလေးတွေပေါ်ဆင်ញင်တဲ့အချိန်ခါဘုရားဟောထားတဲ့တရားမျက်စိတမိတ်လျှက်တဲ့ပြက်လက်တွတ်ယုတ်ကလေး9000နံကလေးသသိန်းလို့ဘုရားဟောထားတဲ့ဩယုတ်ကလေး9000နံကလေးသသိန်းမျက်စိတမိတ်ကလေးနဲ့များလျှက်တဲ့ပြက်ကလေးနဲ့များလောဘစိတ်ဒေါသစိတ်မောဟစိတ်ဒီစိတ်ဒီစိတ်ကလေးတွေနဲ့များချုပ်လိုက်ပြီဆိုရင်ငါခံလို့မကုန်နိုင်တော့ဘူးဘုရားပေါင်းအသိဉာဏ်အနန္တပွင့်တော်လဲငါအပယ်လေးပါလွတ်နိုင်ဖွယ်ရမရှိအဲ့ဒီမှာသိကြောက်တော့တာပဲအဲ့ဒီမှာယုတ်ကလာပသဘာဝယုတ်ပေါ်မှာဘင်ကညာဆိုတာအဲ့ဒီကြောက်တာဇာတိမြင်လို့ကြောက်အဲ့ဒီလိုမြင်တော့ခန္ဓာ၅ပါးယုံနာတရားကိုလည်းရှုရဲဘယ်လိုရှုလဲတဲ့အနာဂါကြီးများဟာဖြင့်အပြင်အာရဏ၆ပါးကိုတော့အတန်နဲ့အနာနဲ့ဒါတွေမရှုတော့ဘူးဘာကြောင့်ရှုနေလဲတဲ့အာယုံရောက်ပြည့်နေတဲ့သဘောကိုသိနေပြီမျက်စိအာယုံနာအာယုံနှာခေါင်းအာယုံပါးစပ်အုံးရှုနေတဲ့ဥစ္စာအာယုံရောက်ဖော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 မျက်စိမိတ်တာဖေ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 ာတလောကလုံးဖွင့်ကြည့်လဲဖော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 အာယုံရောက်ပြည့်နေတဲ့သဘောတရားလေးတွေကိုသိသဘာဝလက္ခဏာအဲ့ဒီသဘာဝလက္ခဏာကိုသိနေတော့ဒီအပေါ်မှာဘယ်လိုရှုနေလဲခန္ဓာ၅ပါးယုံနာတရားဖြစ်ပြီးပြည့်တဲ့သဘောတရား။ဩမြင်တာကဘာလဲ။ယူပယ်ခန္ဓာ။အသေးယုတ်ကလေးကိုမျက်စိပသာရအကြည့်ယုတ်ကမြင်လိုက်တာယုတ်ယုတ်ချင်းမြင်တာ။ယုတ်ယုတ်ချင်းမြင်လိုက်တာကယူပယ်ခန္ဓာ။အသေးယုတ်ကလေးကိုအခဲအသေးယုတ်ကလေးကိုသွားပြီးတော့သိလိုက်တာခံစားလိုက်တာကဝေရณะခန္ဓာ။အခဲလေးပါလားလို့အမှုံလေးပါလားလို့အဲဒီလိုသိညာပေးလိုက်တာကသိညက်ခန္ဓာ။စိတ်အပြောင်းအလွယ်လေးကဖြစ်ပြီးပြက်တဲ့စိတ်အပြောင်းအလွယ်လေးဖြစ်သွားလိုက်တာပြုတ်ပြင်းပေးလိုက်တာကသင်္ခါရခန္ဓာအဝါလေးရဲ့အနီလေးရဲ့လို့ပြုတ်ပြင်းပေးလိုက်တာထွယ်လန်သွားတာကသင်္ခါရခန္ဓာဝိညာဏလေးကတော့ခံစားပြီးပြက်ပါလားဒီပေါ်မှာခန္ဓာ၅ပါးမြင်များမြင်ခန္ဓာ၅ပါးခန္ဓာ၅ပါးကိုရှုပြန်ခန္ဓာ၅ပါးရှုခန္ဓာ၅ပါးရှုလိုက်တော့အကြောင်းကြောင့်အကျိုးယုံနာသဘာဝအနိစ္စဒုက္ခအနတ္တလက္ခဏာ၃ပါးလေဒီပေါ်ဆင်းရဲနေပရမအနုမြုံမှောက်လို့ရှိတဲ့ယုတ်တရားလေးပေါ်မှာဆင်ញင်းတယ်ဘယ်လိုဆင်ញင်း？ဩခန္ဓာ၅ပါးဆင်ញင်းလိုက်သစ္စာ၄ပါးကိုဆင်ញင်းလိုက်လွတ်သေးသလားလဲမလွတ်သေးဘူးထွက်ပေါက်မရသေးဘူးဝိပဿနာထွက်ထိတ်တော့ရောက်သွားပြီဘုံသုံးပါးဖင်ထိုင်နေဖင်ထိုင်တော့စိတ်တသတိပ္ပဏစိတ်တနုပ္ပဒနာဆိုတော့အပြင်အာရဏ၆ပါးပြုတ်ကျသွားလို့
ဘာကိုပြာရှုလဲအသင်းကိုရှုလဲမျက်စိမိတ်တာအသင်းကိုရှုတယ်အာယုံရောက်ပြက်တဲ့ရုပ်တရားလေးတွေကိုဖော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 ပြုတ်ပြက်တဲ့ရုပ်တရားလေးတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာကြီးသုံးပါသုံးသပ်။အော်မြင်နေတာမြင်နေရတဲ့ခဏမြင်ခဏပြက်သိနေရတာလည်းခဏမြင်ခဏပြက်ဖောက်ပြန်တဲ့သဘောခံစားတဲ့သဘောမြင်ပြီးပြက်အနိစ္စသဘောတွေပါလားအော်မြင်နေရတာခံစားနေရတာဒုက္ခသဘောပါလားသူသဘောသူဆောင်နေတဲ့ရုပ်ပါလားမမြင်ခြင်းမတည်းမနေရမသိခြင်းမတည်းမနေရမခံစားခြင်းမတည်းမနေရပါလားလို့ယုတ်ကလာပါလေးပေါ့အာယုံရောက်ပြက်နေတဲ့ယုတ်ကလေးပေါ့အဲ့ဒီမှာအနိစ္စဒုက္ခအနတ္တလက္ခဏာကြီးသုံးပါသုံးသပ်သုံးသပ်လို့လည်းရသေးသလားမရမရတော့ဘယ်ပြာရှုစိတ်ကလေးကိုပြာရှုစိတ်ကလေးကလည်းပေါ်သလားမပေါ်မပေါ်တော့ဘယ်ကိုပြာရှုလဲမပေါ်တဲ့စိတ်ကိုစိတ်ကိုပြာရှုဘယ်လိုရှုလဲအတွေ့အာရဏပေါ်မလားလို့စိတ်ကိုပြန်ရှုဘယ်လိုရှု။ဩမပေါ်တဲ့စိတ်ကိုပြန်ရှုတာနော်။ဩခန္ဓာကိုပြန်သုံးတာ။ဩကြည်ကျင်တဲ့စိတ်ကလေးကြည်ကျင်တဲ့စိတ်ကလေးဖြစ်ပေါ်သေးသလား။ဒါအနာဂါကြီးရှုနေတဲ့စိတ်ပြောတာ။ကြည်ကျင်တဲ့စိတ်ကလေးများဖြစ်ပေါ်လေသလား။နားထောင်ကျင်တဲ့ဆိုတဲ့စိတ်ကလေးများဖြစ်ပေါ်သေးသလား။စိတ်ကိုပြန်ရှုတာ။နားညင်တဲ့ဆိုတဲ့စိတ်ကလေးများဖြစ်ပေါ်သေးသလား။စားကျင်တဲ့ဆိုတဲ့စိတ်ကလေးများဖြစ်ပေါ်သေးသလား။ထိတ်ခြင်းနဲ့ဆိုတဲ့စိတ်ကလေးများဖြစ်ပေါ်သေးသလားသိခြင်းနဲ့ဆိုတဲ့စိတ်ကလေးများဖြစ်ပေါ်သေးသလားဟိုနာဒီနာသွားခြင်းနဲ့ဆိုတဲ့စိတ်ကလေးများဖြစ်ပေါ်သေးသလားအိတ်ခြင်းနဲ့ဆိုတဲ့စိတ်ကလေးများဖြစ်ပေါ်သေးသလားအဲ့ဒါစိတ်ကိုရှုတာအဲ့ဒီလိုမရှိတဲ့ဥစ္စာကိုရှုနေအဲ့ဒါစိတ်တသတိကစိတ်တနုပါဒနာခေါ်တာစိတ်ကလေးကပြက်လက်ပြက်လက်စိတ်မြက်ကြည့်ခြင်းနဲ့စိတ်ကိုရှုလိုက်တယ်ပြတ်သွားပြီနားထောင်ခြင်းနဲ့စိတ်ကလေးကိုရှုလိုက်တယ်လည်းပြတ်သွားပြီဒီအဲနားမြင်တယ်ဆိုတဲ့စိတ်ကလေးရှုလိုက်တယ်ပြတ်သွားပြီစိတ်တာသတိတန်စိတ်တာနုပါဒနာအဲ့ဒါမှစိတ်တာသတိပြစိတ်တာနုပါဒနာခေါ်တယ်အဲ့ဒါစိတ်ရှုနေတာနော်အဲ့ဒီတော့စိတ်ရှုလဲလွတ်သေးသလားဒီစိတ်ကမပေါ်တော့ဘူးအနုတ္တိကိလေသာလေးကိုတတ်တယ်အနုတ္တိကိလေသာပေါ်မလားလို့စိတ်ကိုရှုလိုက်ယုတ်ကလာပအမုံလေးကိုအာယုံကြောင့်ပြည့်နေတဲ့သဘောတရားလေးကိုယုတ်ကိုပြန်ရှုလိုက်ရှုလိုက်ရုပ်ကိုပြန်ရှုလိုက်တဲ့အနိစ္စဒုက္ခအနာတ္တလက္ခဏာကြီးသုံးပါပြန်သုံးသပ်မြင်နေတဲ့အသိဉာဏ်လေးအာယုံရောက်ပြည့်နေတဲ့သဘောတရားလေးကိုမြင်ပြမြင်ပြမြင်ပြမျက်စိတမိလျှရတပြက်လက်တတွေ့တရောကလုံးကဖြင်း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 နဲ့အသံရောရုပ်ရုပ်ချင်းထိကိုက်ပြီးတော့အသံဒီပါကြားပြီးတော့ပြည့်နေတဲ့အသံရောရုပ်ရုပ်ချင်းထိကိုက်နေတဲ့အသံတွေရောပြည့်နေတဲ့အသံတွေရောတခါတည်းတက်ကြီးလေးပါလောင်ကျွမ်းပြီးပြည့်နေတဲ့သဘောတရားတွေရောအကုန်လုံးပြက်နေတာဒါတွေသိနေတော့အဲ့တော့အနိစ္စဒုက္ခအနတ္တလက္ခဏာကြီးသုံးပါသုံးစားပြနေတာထွက်ပေါက်ရတယ်မရသေးဘူးအဲ့ဒီလိုစိတ်ကိုရှုတာကဒကာဒကာမများဥပမာပြောမှာရုပ်ကလေးကိုအာယုံကြောင့်ပြက်နေတဲ့စိတ်ရုပ်တရားလေးကိုပရမအနုမြုံမှောက်တော့ရှိတဲ့ရုပ်တရားလေးကိုရှုလိုက်အနိစ္စဒုက္ခအနတ္တလက္ခဏာကြီးသုံးပါစိတ်လိုက်ခန္ဓာ၅ပါးကိုစိတ်လိုက်တရားတွေစိတ်နေသစ္စာ၄ပါးကိုစိတ်လိုက်ရတော့မရသေးဘူးအဲ့ဒီမရတော့ဘယ်ပြန်ရှုရပြန်လဲထွက်ပေါက်မရသေးဘူးဝိပဿနာထွက်ထိတ်မှာနော်ထွက်ပေါက်ရသေးလားမရသေးမရသေးတော့ဘယ်ပြန်စိတ်ပြန်ရှုရပြန်ကြည်ညင်နေဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားနားထောင်ညင်နေဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားနားညင်နေဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားစားညင်နေဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားထိတ်ညင်နေဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားသိညင်နေဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားဟောနာဒီနာသွားခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးလားအိတ်ခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားမပေါ်တဲ့စိတ်ကိုရှုနေတာအဲ့ဒါမှစိတ်တာသတိပြန်စိတ်တာစိတ်ပြန်ရှုရရုပ်ကလာပါလေးကိုအာယုံရောက်ပြည့်နေတဲ့ဟာလေးကိုထွက်ပေါက်မရတော့ဒီရုပ်ကလေးပြန်ရှုရပြန်အနိစ္စဒုက္ခအနတ္တလက္ခဏာကြီးသုံးပါရုပ်နုနာနုလေးကိုရှုနေတာအပြင်းမဲ့ရှုရတာရုပ်နုလေးပညာလိုတော့သူများပြောလို့ပြောတာရှိတာခုရပူတဲ့အနုလေးရုပ်နုနာနုရုပ်ကဏနံကဏကျင်းနေတော့ပရမအနုမြုံမှုတော်ရှိတဲ့ယုံတရားလေးအာယုံကြောင့်ပြည့်နေတဲ့သဘာဝယုတ်ကလေးကိုမရှိတာကိုရှုအာယုံကြောင့်ပြည့်နေတဲ့သဘောတရားလေးအဲ့ဒီဟာလေးကိုအနိစ္စဒုက္ခအနတ္တလက္ခဏာ၃ပါး၃ပါးမရဘူးထွက်ပေါက်ရတာမရဘူးအဲထွက်ပေါက်ရတော့မယ်တဲ့ဇဂရကမများဥပမာပြောမယ်ပင်လေကြီးတဲ့ကသင်္ဘောတစ်ခုကိုသွားတာပေါ့ဗျာပင်လေကြီးတဲ့သင်္ဘောတော့သင်္ဘောတစ်စင်းသွားရောခေါင်းတိုင်ပေါ်မှာလည်းနှစ်ကလေးတစ်ကောင်ပါသွားဥပမာပြောတာသဘောပေါက်အောင်လို့ပင်လယ်ထဲမှာသင်္ဘောကြီးသွားလိုက်တဲ့အချိန်ခါမှာခေါင်းတိုင်ပေါ်မှာငှက်ကလေးတစ်ကောင်ကလည်းရှိငှက်ကလေးတစ်ကောင်ရှိတော့ပင်လယ်အလေကောင်ရောက်တဲ့အချိန်ခါကျတော့ပင်လယ်ထဲမှာငှက်ကလေးကကမ်းပါရှာကမ်းပါရှာတော့ထွက်ရှာကမ်းပါမမြင်ကမ်းပါမမြင်တော့ဘယ်ပြန်ကြရလဲခေါင်းတိုင်ပေါ်ပဲသင်္ဘောကြီးပေါ်ပြန်ကြသင်္ဘောကြီးပေါ်ပြန်ကြတဲ့ငှက်ကလေးကအခုလည်းပဲဥပဒေဟာရှုနေတာ
ကြည်ရင်လည်းဆိုတဲ့စိတ်ကလေးများဖြစ်ပေါ်သေးသလားနားထောင်ရင်လည်းဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားနားရင်လည်းဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားစားရင်လည်းဆိုတဲ့စိတ်ကလေးထိရင်လည်းဆိုတဲ့စိတ်ကလေးသိရင်လည်းဆိုတဲ့စိတ်ကလေးကိုနားဒီနာကြွားရင်လည်းဆိုတဲ့စိတ်ကလေးအိတ်ချင်လည်းဆိုတဲ့စိတ်ကလေးဒီစိတ်ကိုပြန်ရှုတာနှစ်ကလေးကကမ်းပါရှာလို့မမြင်လို့ပြန်ပြီးတော့ခေါင်းနိုင်ပေါ်ပြန်ကြတာအဲ့ဒါစိတ်ရှုတယ်လို့ခေါ်ပါတယ်ဗျာစိတ်ရှုနေတာဒီစိတ်ရှုလို့မရပြန်တော့တခါဟိုဘက်ကမြင်မလားလို့ဒီခေါင်းနိုင်ပေါ်ကနှစ်ကလေးရတခါပြန်ပြီးကမ်းပါရှာတယ်ဟိုဘက်ကများရှိအောင်မလားလို့ကမ်းပါရှာတာဘယ်ရှာတယ်လဲပရမအဲ့လိုမျိုးမဟုတ်လို့ရှိတဲ့ယုတ်တရားလေးတွေတဖွာဖွာပြုတ်ပြက်နေတဲ့သဘာဝယုတ်ကလေးတွေအာယုံရောက်ပြက်နေတဲ့ယုတ်ကလေးတွေမှာအနိစ္စဒုက္ခအနတ္တတဲ့လက္ခဏာကြီးသုံးပါဒီမှာသုံးသတ်တာအဲ့ဒါခေါင်းနိုင်ပေါ်ကနှစ်ကလေးဟာဖြင့်စိတ်မရှိဘဲနဲ့အာယုံရောက်ပြက်နေတဲ့သဘာဝယုတ်လူကလေးကိုအနိစ္စဒုက္ခအနတ္တလက္ခဏာကြီးသုံးပါသုံးသတ်တာအဲ့ဒါကမ္ဘာထွက်ရှာတာနဲ့တူပါလေနှစ်ကလေးဟာအဲ့ဒါဗမာလူပြောတာဒကာဒကာမများကမ္ဘာကိုရှာပြီးကမ္ဘာကိုယုံနုနာနုယုံနာနာပါကိုလက်လွတ်တော့တယ်တရားဓမ္မများအဲ့ဒီတော့ကမ္ဘာကိုထွက်ရှာလိုက်တဲ့ဥစ္စာကပရမအနုမြုံမှုံလောက်ရှိတဲ့ယုတ်တရားလေးတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာကြီးသုံးပါးကိုသုံးစားရတာသုံးစားလို့ရသေးလားတဲ့ထွက်ပေါက်ရသေးလားမရသေးဘူးသင်္ဘောခေါင်းတိုင်းပြန်ကြရတယ်ကမ္ဘာရှာလို့မရဘူးကြည်ကျင်တဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားနားထောင်ခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားနားမြင်တဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးလားစားခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားထိခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးလားသိခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားမပေါ်နိုင်တော့ဘူးဒါပဲပြန်ရှုနေရရှုနေရတော့လွတ်အောင်တခါတည်းဒီသင်္ဘောခေါင်းတိုင်ကြီးကနေလွတ်အောင်တခါဘယ်ကိုပြေးလိုက်တဲ့ယုတ်ကလာပါလေးကိုတခါတည်းကိုကမ္ဘာထွက်ချတယ်အဲ့ဒီတော့မှအနိစ္စဒုက္ခအနတ္တလက္ခဏာကြီးသုံးပါတခါသုံးသိုက်တယ်သုံးသလိုက်တော့အဲ့ဒီတော့မှသဘောပေါက်တော့ဩခန္ဓာ၅ပါးယုံနံတရားဖြစ်ပြီးပြည့်တဲ့သဘောတရားအကြောင်းတင်ညာကလိန်ထားပြန်ပါလားလို့အဲ့ဒီလိုသိပြန်ပြီးယုတ်ကလာပါလေးပေါ်မှာအာယုံရောက်ပြည့်နေတဲ့သဘာဝယုတ်သူ့သဘောနဲ့သူဖြစ်နေတာငါကအကြောင်းတင်ညာလိန်ထားပြန်ပြီဘယ်တင်ညာလဲတဲ့ဩသူ့သဘောသူဖြစ်နေအာယုံရောက်ပြည့်နေတဲ့မရှိပြည့်ညက်ကြီးငါအာယုံပြုတ်နေပါလားသဘာဝယုတ်သဘောတရားသာရှိတယ်ဘာမှမရှိတဲ့ဥစ္စာကိုငါကကြွားပြီးတော့အနိစ္စဒုက္ခအနတ္တဆိုတဲ့အနိစ္စတင်ညာ ड़ी ဒုက္ခတင်ညာ ड़ी အနတ္တတင်ညာ ड़ी တင်ညာဆိုတာကလည်းအနိစ္စဆိုတာလည်းပညာကြည့်ပါလားဒုက္ခဆိုတာလည်းပညာကြည့်ပါလားအစိုးမရအနတ္တဆိုတာလည်းပညာကြည့်ပါလားအနိစ္စတင်ညာရဲ့ဒုက္ခတင်ညာရဲ့အနတ္တတင်ညာရဲ့မရှိပညာကြည့်ပါလားဆိုတော့အဲ့ဒီယုတ်ကလာပါလေအာယုံရောက်ပြက်နေတဲ့ယုတ်ကလေးဟာဖြင့်သူ့သဘောသူဆောင်ပြီးသူ့သဘောအတိုင်းသဘာဝယုတ်ဟာဖြင့်တင်ညာမပေးတော့ဘူးတရားဓမ္မများအနိစ္စတင်ညာဒုက္ခတင်ညာအနတ္တတင်ညာတင်ညာစီသတိအာယုံရောက်ပြက်နေတဲ့သဘာဝပရမအနုမြုံမှောက်လောက်ရှိတဲ့ယုတ်တရားလေးပေါ်မှာတင်ညာစီသတိကိုပယ်လိုက်ပါပြီဗျာမြင်မြင်ငါမတ်တယုတ်ကလာပါလေးပေါ်မြင်မြင်တာလေးရပ်သွားပါပြီဗျာအဲ့ဒီလိုမြင်မြင်ငါမတ်တရောက်တော့ယုတ်နုနန်နုကနေပြီးဟိုဘက်ကရောက်သွားပါပြီဗျာသင်္ဘောခေါင်းတိုင်းပေါ်ပြန်မကြတော့ပါဘူးတရားဓမ္မများအဲ့ဒီတော့မြင်မြင်ငါမတ်တကြားကြားကမတ်တနာနာကမတ်တစားစားကမတ်တထိထိကမတ်တသိသိကမတ်တမြင်တဲ့သဘောသိတဲ့သဘောကြားတဲ့သဘောနားတဲ့သဘောစားတဲ့သဘောထိတဲ့သဘောသိတဲ့သဘောသဘောပဲရှိပါတော့တယ်ဗျာ။သုံးညဖြစ်သွားပါပြီဗျာ။အဲမျက်စိကလည်းကိလေသာအာယုံအာသဝမရှိတော့ပါဘူးဗျာ။ကိလေသာမရှိတော့ပါဘူးဗျာ။နားကလည်းကိလေသာမရှိတော့ပါဘူးဗျာ။တကား6ပေါက်ကအာယုံ6ပါးအာသဝကုန်ခန့်သွားပါဗျာ။ကိလေသာတွေကုန်ခန့်သွားပါဗျာ။တကားဓမ္မများအဲတကားဓမ္မများအခုလာရောက်တဲ့တရားဓမ္မတွေသောတာပတိမေသောတာပတိဘုသရာဂါမိမေသရာဂါမိဘုအနာဂါမိမေအနာဂါမိဘုအရဟတမေအရဟတဘုအတိ၄ဆင့်ဟောကြားဆုံးမဩဝါဒပေးရတဲ့အာနိသင်အကျိုးကြောင့်အခုလာရောက်တဲ့တရားဓမ္မတွေမနုဿတ္တဒုံလဘရာခဲသောတရားလူရဲလို့ဖြစ်လာတဲ့အချိန်ခါဂေါရမမြတ်စွာဘုရားသာသနာတော်ကြီးနဲ့မိတဲ့အချိန်ခါဓမ္မယရဏာတွေလည်းပွင့်လင်းတဲ့အချိန်ခါသုံးသုံးပလဲမိပါမိကြပါပြီလို့သုံးသုံးပလဲမိပြီးသမထဝိပဿနာတရားကျင့်ညာအားထုတ်နိုင်ကြပြီသောတာပန်ကြီးတွေသရဂံကြီးတွေအနာဂံကြီးတွေအရတမေအရတဖို့ရပြီအာသဝတွေကုန်ခန့်နိုင်ကြပါစေသတည်း